အင်းညာကွာရန်တင်းဝညာရေရောက်ပြီဒီရောတခြားတရားနာကြရတဲ့ရောက်ပြီရတင်းညာဥစဉ်ကောင်းစဉ်ပြတာတဲ့တရားဆိုတာသူ့တရားတွေပေါ့လေအိမ်မနေရင်တွိုင်းဟင်လာရင်သူ့လိုမြင်လို့ရတဲ့တရား ဒီတရားကရှားနေရာမလိုဘဲနဲ့တွေ့ပြီးသားမြင်ပြီးသားတရားကိုတရားလို့မမြင်သေးရင်နည်းနည်းခက်ခဲတဲ့တရားဆိုတာလုံးဝမြင်မှာမဟုတ်ဘူးအဲဒါကတော့ပရမထတရားကြီးခေါ်တယ်တရားဆိုတာပရမတ်တရားကြီးပဲရှိပါတယ်ဆိုလို့ပြောကြရဲပေါ့ တကယ် ran ကြတော့အဝိဇ္ဇာမနိနပညာတရားအဝိဇ္ဇာမနိနပညာတရားဆိုတော့နှစ်ခုရှိအဝိဇ္ဇာဖုံးထားတဲ့အမီပြုထားတဲ့ပညာတရားရဲ့အဝိဇ္ဇာမဖုံးမဲနဲ့အမီပြုထားတဲ့ပညာတရားရဲ့လို့နှစ်မျိုးရှိပါတယ်အဲဒီနှစ်မျိုးကမှ ရင်ကျဲသွားတော့မှပရမတ္တတဲ့တရားတွေကိုဖြူပါလေပရမတ္တတဲ့တရားတွေဆိုတာကသမာသမာတိဓမ္မဟုတ်စင်ကြဲတဲ့စိတ်တော်ဝိသုဒ္ဓိမရှိသေးဘဲနဲ့မမြင်နိုင်တဲ့တရားတွေကိုပရမတ္တတရားတွေလို့ခေါ်တယ်အခုကတော့ စိတ်ကတော့စိတဝိသုတိအဖြစ်မစဉ်းကြေးသေးဘူးဆိုကြပါမိမယ်။တရာအကောင်းတဲ့ပုံကိုယ်ရှင်ဆဲရှုခိုက်အခိုင်း၌အခိုင်း၌စိတဝိသုတိဖြစ်ပြီးတော့ရှုနိုင်တဲ့တရား၄အရာ၄ကိုဥစဉ်ဒီနည်းညတမာဒိဋ္ဌိဆိုရက်အကောင်းစင်နဲ့တတ်ပြီးတော့ဟောပါမယ်။တမာဆိုတာအကောင်းသောဒိဋ္ဌိဆိုတာမြင်တာ။အကောင်းသောမြင်ရတဲ့တရား၄ တကယ်တမ်းကြတော့တရားလို့ပြောတဲ့အတန်ကတော့တွေ့ပါလေအဲ့ဒီတရားတွေမှာအရင်အမှုအဲဒီလိုကြွားချတာရှိပါလေအဲ့တော့ယောဂီတို့အခုတရားနာကြမယ့်ပုံစံကကာမဂုဏ်တွေထဲမှာကာမနဲ့ကိလေသာနဲ့ဆက်ဆံလိမ့်ကြနေတဲ့နေရာထဲမှာရှိတဲ့ပုံစံတွေဟာ ပရမထတရားတွေကိုမြင်ဖို့ဆိုတာမလွယ်ပါဘူးမမြင်နိုင်ပါဘူးမြင်နိုင်ခဲ့ပါလေအိနှောင်မိုးရင်သာမွရင်နဲ့ရှူလို့ရတဲ့တရားဆိုတာဥစဉ်ဒီညာအဟောမဲ့တရားကတော့အိနှောင်မိုးရင်ကိလေသာနဲ့နေတဲ့နေရာတွေကသံဝေကရရတဲ့ပုဂ္ဂိုလ်များ노ထားတဲ့ပုဂ္ဂိုလ်များသတိရှိတဲ့ပုဂ္ဂိုလ်များနော်အဲ့ဒီပုဂ္ဂိုလ်များအတွက်အိမာနေရင်သွားရင်လာရင် ကြ ्यास ရမယ်လို့ပဲနဲ့ရှိပြီးသားတရားကိုဟောมาပါအဲ့တော့တရားဆိုတာဉာဏ်လုံးကြီးမိတ်ရှားမှတရားလို့လေအများသောအခင်းအဲ့လိုယူကြတယ်တရားကြမဲ့ဟိတရားကြည့်မဲ့ဟိဆိုရင်ငှုတ်ထိုင်ကြီးဉာဏ်လုံးမိတ်ဘူးအဲအဲ့ဒါကိုပဲတရားကြည့်နေတရားအထုတ်တယ်လို့သတ်မှတ်ထားကြတယ်ဥပမာကြာတော့အဲ့ဒီတရားတွေဟာဉာဏ်လုံးမိတ်ပြီးငှုတ်ထိုင်နဲ့ จิตเนเตยารีสรตยาจิตนังမဟုတ်ဘာล่ะတยาမြင် ಗೋ အတွေ့စိတ်ရှင်းเจအောင်ပြုနေတာသုံးမဟုတ်ตมะริဖြစ်အောင်อาถุณနေတာသုံးမဟုတ်ตฏิမြင်အောင်อาถุณနေတာကိုအဲ့ဒါကိုမျက်စိမဟီးပြီးတော့တยาอาถุณနေတယ်လို့ခေါ်တယ်တยาဆိုတာရှိပြီးသားရှားရတဲ့အလုံးမဟုတ်ဘူး ရှုမဲ့စိတ်မှာကန်းနေလို့မောဟအမောင်းဖုံးထားလို့ကိလေသာအညစ်အကြေးတွေအုပ်ချုပ်ထားလို့အရာတွေကိုဖယ်ရှားနေတာကိုအရာကိုတရားအထုံးနေတယ်လို့ခေါ်တယ်။အဲ့ဒီတရားကမြတ်တဲ့ပရမထတရားတွေကိုပြောတာ။အဲ့ဒီမြတ်တဲ့ပရမထတရားတွေကိုမြင်ဖို့အတွက်ညတ်စွာပြာဟောတဲ့ဒေသနာနဲ့ kait ရဲ့လားလို့မေးရင်အဖို့မပါဘဲဒီတပိတ်တလုံးသုံးတဲ့တော်သင်္ကန်းနဲ့တော်သေးသွား တဲ့တပင်ရွာတပင်အောက်လိုင်းကူးတူးပြီးတော့ဟောအာကြင်းအာမခရဟောဒေသနာလဲမှန်းနေအဲ့ဒီတော့မလဲတွေးတယ်အဲ့လိုမဟုတ်ဘဲနဲ့မတွေးနိုင်ဘူးအခုနေကာကတော့ရိဒ္ဓာမတရားအတော်အာထုတ်တယ်ဆိုတာကတော့တရားတော့သွားအာထုတ်တာတော့မှန်တာပေါ့သို့တော်လေယုဒိညာနေယုဒိညာနေလို့ပြောတာယင်အသံချင်းတူနေပါရမတရားဆိုတာกว่าဒီအဲ့ဒီပါရမတရားကိုမြင်ဖို့အာထုတ်ကြပင်နေ 見နိုင်ねတမာရီရှိလေလားမရှိလေလားနော်တမာရီရှိလို့ရှုလို့သို့မဟုတ်တမာရီရှိလို့မြင်လို့ရှုတာလားတမာရီမရှိဘဲနဲ့ရှုနေတာလားဆိုတာကွဲရမှုလို့ဒီဒါကြောင့်မလို့ဒါတွေอ่ะရှင်းရင်แน่ๆပါတယ်အဲ့တော့ဥစဉ်ကငယ်လုံးမိတ်ပြီးရိပ်တာသွားငုတ်ထိုင်နေကြရမလို့ဘဲနဲ့တွေ့ရမြင်ရတဲ့တရားကိုမှာ တရားလို့မသိသေးဘူးတရားလို့မမြင်သေးဘူးတရားသဘောဖြင့်မရှိသေးဘူးဆိုရင်ဉာဏ်လုံးမိတ်ရှားတဲ့တရားလည်းမြင်မှာမဟုတ်ဘူးအေးအဲ့ဒါကြောင့်မလို့ဒီနည်းညာတရားနာရတဲ့ယောဂီတွေကိုဉာဏ်လုံးမိတ်ရှားမလို့ဘုရားရှင်ရှင်းငုတ်ထုတ်ထိုင်ရမလို့အဲ့ဒီလို့မလို့ပဲねနော်ရှုလို့ရတဲ့တရားမြင်နိုင်တဲ့တရား အဲ့ဒီတရားကိုဦးစဉ်ဒီနေ့ညအဟောမှာအဲ့တော့တရားဆိုတာကမာနေတာကိုလဲအမာတရားပဲအာဟုစုတရားอืมမာနေတာကလဲအကုစုတရားအမာရဲ့အမှန်ရဲ့ကုစုရဲ့အာဟုစုရဲ့မပါဘဲနဲ့သဘောတက်သက်စောင်းနေတာကိုအဲ့ဒါကအပြာကရတရားလို့ခေါ်တယ် นะสาธุสรกุฑฑละธรรมอากุฑฑละธรรมอาภยกระธรรมโหลขอราบุธรรมหลูจรกุฑโตตบอเลยเตยาเวอากุฑโตตบอเลยเตยาเวกุฑโตอากุฑโตไม่ชีเวเนตบอเลยเตยาเวโหลดีโหลอาจารย์เนี่ยหม่ะไล่บาไอ้โหลหม่ะพี่ได้อาคาจรบากูเตย่าโหลชาเสียมะโหลเวเนตุยภีดาญีภีดาบาโหลเปียวอะตะเลซุโหลชิง โยกีတို့တရားနဲ့တရားကြီးလို့မြင်နေရဘောဘာကိုလဲကြီးလို့မြင်နေရအဲလို့ကြီးလို့မြင်နေတဲ့အဲထဲမှာဘာကိုမြင်နေတာလဲလို့မေးတရားကိုမြင်တာလားမတရားကိုမြင်တာလားလို့အဲ့ိနှမျိုးခွဲခြားကြည့်ဖို့လိုပါတယ်မြင်တော့မြင်တာချင်းအမြင်ခံရတာချင်းတော့အတူတူပဲ တရားကိုနည်းမြင်တာလားမတရားနေမြင်တာလားအမှန်ရှိတာကတော့တရားပါတဲ့မိမိကမတရားတဲ့စိတ်နဲ့နှလုံးသွင်းနေရင်အာရာမတရားပါဘူးတရားတဲ့စိတ်နဲ့နှလုံးသွင်းရင်တရားပါတယ်ဥမာသမေစာပြီညကျက်သားစာပြီသမေစာနေရင်လဲရှုလို့ရတယ် ဟာဟင်းလေကျလေဒီဒီနေ့ကြသားင်းနဲ့ချက်တယ်ဟုတ်ပြီကျက်ကလူဟုတ်လားလို့မေးရင်ဟာကျက်ဆိုတာကျက်ပေါ်လူမဟုတ်ပဲလို့ပြောပါလိမ့်မယ်ကျက်ဆိုတာတလိမ့်ဆံပဲလူမဟုတ်တာပဲလို့ဇုံကန်ညင်းပါလိမ့်မယ်အဲ့လို့ဆိုရင်ကျက်ကလူဟုတ်လားလို့မေးရင်ဟာကျက်ကကျက်ပဲပေါ်တလိမ့်ဆံပဲလူပဲဖြစ်မလဲလို့ပြောကြပါလိမ့်မယ်ကောင်းပြီအဲ့လို့ဆိုကျက်ကလူမဟုတ်ဘူးဆိုရင်ဘာဖြစ်လို့အဲ့ဒီကျက်သားစားရသလဲ ກະຕະບໍລິສິນຊາລາສິນຍິນາອ່າລະພະຍາຊີຊິງກໍດົຖາຍິມາບໍ່ຮູ້ຕໍ່ແດ້ຕົວມາບໍ່ຮູ້ຍິດຕາຕົວມາບໍ່ຮູ້ທະມິນຊາຍິນແລະອໝັນໂກອໝັນອຕາຍກຸນາອຸຊິນບ ્યો ກແກບີ້ອໝັນໂກອໝັນອຕາຍມິນດຍາອະຄຸມິນດ້ວຍນິຍາແລະບະການແນມມາມິນດ້ວຍນິຍາແລະຈັດຕາຫາຈັດຕັດຕະວາງາໂກບໍ່ຮູ້ສາແມນລູວ່າ เจ๊กกะงาโกบหมูเจ๊กกะงาหมูกูเจ๊กกะเจ๊กอ๋องตัตตวะเบ้ตัตตวะกะหลูหมะหูกูตูอะงาหมะหูกูงาตูหมะหูกูลุญูซะจะมีญะเรอะหริอะมีญะอะมาอะมีมันกะอะเกยด้วยเจ๊กกูหลูหมะหูโลงาหมะหูโลตูเบ้งาเน่ไม่ใส่หมูเจ๊กกะตลิษสารเบ้หลูหมะหูพูโซยงบะบิโลเจตตาซาเลดาวู30ตัด အရာကိုကြတော့သမ္မာသင်္ကပ္ပလို့ခေါ်တယ်။ကောင်းစွာဆင်မြင်၃၀တာ။သမ္မာဒိဋ္ဌိကဗက္ခံနဲ့ကဟင်းကိုမြင်တာ၊ချက်သားကိုမြင်တာကသမ္မာဒိဋ္ဌိကနော်သမ္မာဒိဋ္ဌိနဲ့မြင်တာကဘယ်လိုမြင်မလဲ။သမ္မာသင်္ကပ္ပကဘယ်လိုလဲ။မိစ္ဆာဒိဋ္ဌိကဘယ်လိုမြင်သလဲ။မိစ္ဆာသင်္ကပ္ပကဘယ်လိုမြင်သလဲ။ဒါပဲ꽈တယ်။ဗက္ခံနဲ့ကအရာကတော့ဒါပဲ။မိမိကမြင်တာက သမထိဓိသမာသင်္ကပ္ပနဲ့မြင်ရင်တရားမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပနဲ့မြင်ရင်မတရားဘယ်မှာသမာဓိဓိသမာသင်္ကပ္ပမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပဖြစ်ရတာလဲဆိုတော့ဗာဂံเนี่ยကြက်မှာမဟုတ်ဝင်းမိရဲ့စိတ်မှာမိမိစိတ်ကអូញៀរတဲ့အရာအပြင်အာဟာရပဲကြက်မဟုတ်ဘူးဟောញีနာကတော့အမြင်ခံကတော့ဒါပဲ အမြင်ခံကားတော့ဒါပဲဉာဏ်နဲ့ပုံကူကသမာဓိတိသမာသင်္ကနဲ့သမာသမာသင်္ကပနဲ့မြင်ရင်စစ်ဆိုတာပုံကူသတ္တဝါမဟုတ်ဘူးစားသူ ngi လဲပုံကူသတ္တဝါမဟုတ်ဘူးအာဟာရရုပ်ချင်းအာဟာရရုပ်ချင်းဖြည့်စည်နေပါလားလို့အဲ့ဒီလိုသိရင်တရားနဲ့စားခြင်းဖြစ်တယ်အဲ့ဒါတရားပဲ မိဆာသင်္ခပ္ကြတော့ဟာကျက်သားကွာငါစားတယ်ချက်ကကောင်းလိုက်တာကျက်အရသာချိုးလိုက်တာအနှမ်းကလည်းမွှေးလိုက်တာဆိုရင်အားရဆိုရင်မိဆာဒိဋ္ဌိမိဆာသင်္ခပ္ဖြစ်ပြီးတနာကူးတယ်အာဟာရယုတ်ပဲအာဟာရယုတ်ချင်းအာဟာရယုတ်ချင်းဖြည့်စည်းတဲ့ဆိုသမထိသမသင်္ခပ္ကအနည်းပညာကူးတယ်ပညာကူးပြီးစာမလားတနာကူးပြီးစာမလားသမဒိဋ္ဌိသမသင်္ခပ္နဲ့စာမလားမိဆာဒိဋ္ဌိမိဆာသင်္ခပ္နဲ့စာမလား အရာပါပဲရှိပါတယ်။နော်။မြတ်စွာဘုရားရှင်တစ်ထက်ကကျွတ်တဲ့နေတဲ့တထေးလ мян မျိုးရှိ။တထေးဘဝနဲ့ဆင်းရဲပြီးကျွတ်တဲ့ကျွတ်တဲ့တော့ဒါဥစဉ်ဖတ်ဘူးတာကတော့ကြာပြီ။နာမည်ဒီဘာတွေတော့မသိတော့ဘူး။သဘောပဲဟောပါမယ်။သူတို့ဇနီးမောင်နှံကလည်းအသက်ကြီးပြီဘုံသားလ мян မျိုး။အဲ့ဒီမှာသူတို့ကလည်းကြွတန်းဝင်မှုအချိန်ကြ ຍັດສະພະພະຍາຊິນະດຽວອາມະດຸຈະບໍ່ຫຼາလို့ເຊື່ອວ່າສາສະໜາບໍ່ໄດ້ເຊື່ອວ່າສາສະໜາບໍ່ໄດ້ເຊື່ອມາແດ່ຈື່ໃຫ້ດີໃສບາລະບອກອັນນີ້ກໍສະຫຼະແມ່ນທ່ານຕໍ່ໄປອ້າຍສະນີມောင်ນັ້ນໃຫ້ຈື່ສັດໄປເລີຍໂຊອ້າຍສະນີມောင်ນັ້ນຈື່ໃຫ້ເຈີດອກສາສະໜາບອງຜູ້ເບັຄຸເບັຄຸນີວົດຈະວົດຈະໄປດຈອງນັ້ນມາແບບອູສະດິນຕົ້ມດີດຽວອາດຈະຊົ່ວງການເທື່ອ อริโยทรงการถอดภิรเปลี่ยนลาได้เฉยมาชีก็เบิกขุสรญาติพิธุยหันนอกกเบิกขุนีมาษณีพิธุยหันอริโยเจ้าติงงานได้วินยินเนี่ยปรเมียด้วยหยองถอดนี่แหละปรเมียด้วยด้วยดอกชีก็เบิกขุยันก็ตณะงาก่อดิปรเมียก็ไม่รู้จริงดอกบุ ငါကအလိုသိင်းပြီဒါမင်းကငါတဂမဗေကုဏီမအလိုများဖြစ်လေဦးမလားလောဘဖြစ်လေဦးမလားမသိဘူးဆိုပြီးတော့ချက်တော့နေမိကြီးကနဲ့ဖုံးတယ်ချက်တော့နေမိကြီးနဲ့ဖုံးပွက်လိုက်တယ်เจ้าသင်္ကန်းကြတော့သွန်ဖုံးရင်နဲ့ပြောတယ်ဟုတ်တဂမဖြစ်သူဗေကုဗေကုဏီမငါ့ရဲ့လမ်းမှာဗရမညာတွေးကြတယ် นาก็อโลใสเนี่ยเต็งก็อโลขึ้นมาจอกลงงาหนีจีเนี่ย6รอบเนี่ย6รอบเนี่ยหนีจีโพ้งแก่เนี่ยโพ้งแก่เนี่ยไอ้หลุပြောတော့นาค বৈ คูညီมากก็บาပြောเลยสรุปจีนึกก็ปรมญาห์โลไม่มีมาวูเด้ปฐวีโกปฐวีเนี่ยโพ้งไล่တယ်လို့ပဲမြင်ပါတယ်ဒီဇာလန်းอသိเซก็တော့ปုပ်โกကြီးปัญญาကြီးก็มาญิมามาแม้ตบอไปอุเซียนมาท่ารา นะไอ้อัยดออมีงคังก็อดุรุเวมิญเนี่ยปู่กูเยณะลุงทวินบอมมามูดีพี่ดอชีกายะหังก็ลောบะကိုใต้နိုင်เนี่ยโตดอตูก็ปะระเมียလို့ဣญ ్య တ်ဒီปูตินอกกะไบกุนีมาก็อโลใต้နိုင်ในอะเปญเตียะเนี่ยมิญเนี่ยปะระเมียလို့ไม่มีมูปะทวีဆိုတဲ့မာကြောတဲ့ဓာတ်တစ်ခုပဲမာကြောတဲ့ဓာတ်ကို ငြင်းကြီးဆိုတဲ့마ကြောမှုတစ်ခု ਨੇ ဖောက်ထုတ်ခဲ့တယ်လို့အဲ့လိုပြီးတော့သူကဝိပဿနာညံပါတယ်လောဘတင်းတဲ့အပြင်ကိုဝိပဿနာညံပါတယ်အေးအခုလဲဒီလိုပဲတရားဆိုတာလိုက်ရှာနေရပြီးတော့အိမ်ပြန်လာတော့မတရားစိမ့်နေနေကြရင်တရားမတွေးကြပါဘူးတရားတွေးကြတယ်တွေးကြတယ်တရားမြင်နေညံစင်နေရပြီးသစ္စာတွေမြင်နေဆိုရင်ငါထမင်းစားတဲ့အချိန်မှာ ကြတာဟင်လို့သိနေသည်တော့တရားမတွေ့သေးပါဘူးဒီလိုပြည့်ညတ်နေမှာရှိတဲ့သဘောတရားတော်မှနော်ဝိဇာညာမပေါက်ဘူးအာဟာရကိုအာဟာရလို့မသိဘဲနဲ့ကြက်လို့သိနေသေးရင်ပထူကြီးကိုပထူလို့မသိဘဲနဲ့နော်ဓာလေးပါးကိုဓာလေးပါးလို့မသိသေးဘဲနဲ့ငါဒီခန္ဓာကြီးရာလေဓာတုံးဓာခဲကြီးလို့မသိသေးဘူး ပဋိကိုပဋိတွေထဲထဲအာဟာရကိုအာဟာရတွေထဲထဲဆိုရင်ဒိဋ္ဌိပြုတ်တယ်တဏှာလဲချုပ်တယ်အေးအဲ့ဒါဘာလဲဆိုတော့လိုက်ရှာเสียမလို့ပဲနေနေတဲ့တရားအဲ့တော့မိမိရယ်တရားတရားပုံမှာညီကြီးချက်တရားသဘောပုံမှာปွားများချက်သုံးသတ်ချက်ပုံမှာမှူဒီပါလေဒါရင်းမကြသိဘူးဒီဥက္ကဋ္ဌနိုင်ငံမှာ လဲလက်ပြကြဲပုဂ္ဂိုလ်ကလဲ့လက်ပြနေရင်နဲ့စကားပြောတတ်တဲ့ခြေกายခြေသားလေးဆိုတဲ့စိတ်တူလေးတကောင်ရ။သွားရင်းလာရင်းသူကဒဲသွားရင်းနဲ့သူကစကားသိင်ပြီးတော့စကားတွေအတတ်။အဲလိုစကားတွေတတ်နေရင်နဲ့လဲ့ပသွားရင်းနဲ့တနည်းသောနေရာမှာဘိက္ခုနီအကြောင်းသင်္ကန်းခြံစည်းရိုးနားမှာသွားပြီးတော့နော်သူတို့စရေချအနာယူ အဲလိုအနာယူရင်းနဲ့သူတို့ခီးထွက်တဲ့ကဇက်တူကြီးလေးဉာဏ်ရခဲ့။ဉာဏ်ရခဲ့တော့သာမဏေရီမာလေးကြီးပေါ့။သာမဏေရီမာလေးတွေကအဲ့ဒီဇက်တူကြီးကိုဂျောင်းတိုင်ဘေကုဏီမာကြီးထံပို့ပို့တော့ဘေကုဏီမာကြီးကစကားပြောတော့ခြေသားလေးကစကားပြန်ပြောတတ်တယ်။အော်ဒီဇက်တူကြီးလေးကစကားပြောတတ်တာလားဗယ်လို့သူကသိသွားတယ်။ 익သွားတော့เจดุยလေးโบว์เม็นทู้ยะยิ้ดตาเเรมะนาตนะเนิมีมาหนีเมซอยิงเมอจ้องเมหนีลุเมหยาวูเด้เตียกะมะทันตะคุกุบัวหนีมาเต็นด่อเมเด้อ้ายดอเม็นดีขานาภูจี้กาอุกงกองนี่ လေဈရူရီတောင်ပံရူရီနံရူရီတောရူရီခါရူရီခြေကောက်ရူရီခြေချောင်းရူရီအယိုးတွေတိုင်သူအကျိုးနဲ့တော့အသားနဲ့အရေပြားနဲ့ဖုံးထားတဲ့အဲ့ဒီခန္ဓာကိုယ်ကြီးဘဲပါလားလို့မင်းတိຖားရမယ်မင်းအ ਨੇ ဆုံးအယိုးစုကြီးလို့တိຖားရမယ်တဲ့အဲ့ဒီတိတဲ့အယိုးစုကြီးကိုမင်းအမြေတမ်းပွားရမယ် ตาลืมบ่รู้เนาะตะเลิศสรรค์กูปัญญาရှိตူรกองญาตื้อเดปกกูตื้อเดเฉยมาธรรมเนี่ยไม่อวยเดแก่ตินเดชีวาอีชีวาอีนักงานยีหลุมุยีบ่มาไม่เกี่ยวอะไร้ออเสียะซอเดปกกูเนี่ยตူรกองนี่หาตူรกองอี้ยောက်ลาหิงตူรกองถักเก้งอองเว้ย ဆုံးမှာသုံသင်ရပါတယ်။ဒါနမူနာယူသိရပါပဲ။အဲ့တော့အရင်ခြေသားလေးရလဲသူကအယိုးစုကမ္မထံပွားနေရေ။တဏိသောအခါမှာနေဘူးတော့ဆောင်းတွင်အေးတော့ဒိုင်ထိတ်ပေါ်တက်ပြီးတော့နေပူစာလုံတာ။သိငက်ကတည်းကတောက်တော့တောက်တော့ခြီးွားတော့နောက်ကသာမဏေလီမလေးတွေကလိုက်မောင်းတော့တောင်းလောင်းနေတော့သိငက်ကလန့်ပြီးတော့ပြေးချာကြီး ปีชะแก่တော့အဲအဲธรรมဏီဒီမာလေးတွေอ่ะไอ้เจดาလေးขอပြီးတော့เบิกขุนีมาชื่อกูตั้วပြီးတော့ปုတ်ปုတ်ได้ခါじゃတော့เบิกขุนีมาก็เมิดเมောင်းยินเนี่ยเม็งคุณน่ะแต่งแก้ฉีตั้วดาเม็งติละอ่ะเด่ तू ไม่ติบ่กูเด่หาไอ้หลุโซเม็งบาติแน่นี่แหละเด่อายุสุตะคู่ก็อายุสุตะคู่โกฉีตั้วได้ลูกเว้ยติบ่ได้ တို့လူလို့ခေါ်တဲ့အတိဉဏ်ကြီးမားတဲ့လူသားတွေတို့ရဲ့အနိုင်မဲ့ဗုဒ္ဓရဲ့အရေးအောက်မှာကြုံညဆုံညတဲ့လူသားတွေစဉ်းစားသိပြီတိလ္လဆန်တို့ကြီးငဲ့ကလေးတောင်မှအယုဇုကမ္မထံတို့ပွားနိုင်နေ ဒါလောက်အသက်နဲ့လူနေရတဲ့အချိန်တော်မှကမထမ်းကိုမလွတ်ဘူးတိမ်ငဲ့လို့မသိဘူးအယိုးစုလိုပဲသိတယ်ငါ့ကိုလိုမသိဘူးအယိုးစုပဲသိနေတယ်အယိုးစုကအယိုးစုချီတယ်လို့အဲ့ဒီလိုတီကောင်ပေါင်းလဲတေးရမဲ့အသက်ဘီးနဲ့နှီးတဲ့အချိန်တော်မှသူတော်ကောင်းအဆုံမကိုမလွတ်ဘူး 哦ငါတို့လူသားတွေကာမဂုဏထူပြောပြီးကိလေသာတွေ다တောင်းကြเนาะစိတ်ကြမ်းကြီးဉာဏ်နေねចံដန်းနေရကြတာခ야သာသမိခ야ရိတ်ဗုဒ္ဓဘာသာဝင်ဖြစ်ပြီးတော့ဒီจีตาလေးတိไลษံလေးလောက်တော့မတို့အသုံးမကျပါလားဘဒုတိအသုံးမကျတာလဲဆိုလို့ရှင်အဖို့တရားနာတဲ့ပြိယတာတွေမှာကိုယ့်ဘောကိုရာပြန်မေးကြည့်ပေါ့ ငါကုလို့ទីနေလားအယိုးစုလို့ទីနေသလားငါဇနီးငါခင်မွန်းလို့ទីနေသလားအယိုးစုလို့ទីနေသလားငါတာသမီလို့ទីနေသလားအယိုးစုလို့ទីနေသလားဟွအဖေပဲအမီပဲទីနေသလားအယိုးစုလို့ទីနေသလားပြန်စစ်ဖို့အဲ့လိုပြန်စစ်လို့ရှိရင်ငါဒီဘယ်အဆင့်တန်းနဲ့မှရောက်သွားရပြီလေရောက်နေတာလဲဆိုတာသိပါလိမ့်မယ် เออအခုတော့တလေးဆံဆိုတဲ့ကြေးငှက်လေးတောင်မကသူတော်ကောင်းအသောမအကိုလေးလေးသာသာຫນာယူမှတ်သားပြီးတော့เนาะလိုက်ຫນာပြီးပွားများနိုင်တယ်ဆိုရင်တို့လူသားတွေဗုဒ္ဓဘာသာဝင်တွေစဉ်းစားသိပြီးငါသည်ဘုရားအသောမဗုဒ္ဓဘာသာဝင်ဖြစ်ပြီးတော့သူတော်ကောင်းနေခေါ်ကြပြောကြလိုက်တာ တပြာဆိုလဲအချိမရွေးဖွ่นလို့ရတယ်အတန်နှွင့်ဌာနယုတ်တန်နှွင့်ဌာနနေရာလဲဟောလိတဲ့တရားအကုန်ပြီးရကျာလို့ပြီးတာတိဘေနဲ့ဘွားလာဆိုတော့မဘွားဘူးတဲ့အေးအဲ့ဒါတိတာနဲ့ဘွားတာနဲ့မျိုးရှိတယ်ဝိတိတာကဝိဇ္ဇာဘွားတာကစရဏဝိဇ္ဇာစရဏနှစ်ခုပြည့်စုံတာက အဲ့လိုမပြေစုံတဲ့အခါကျတော့မင်းတို့အာယောက်ျားမိမရှိတာယုံနာနှစ်ပါးရှိတာဆိုယုံနာနှစ်ပါးရှိပါတယ်လို့ပြောမယ်ပြောတဲ့အတိုင်းတကယ်သိလားဆိုတော့မသိပါဘူးအေးအဲ့ဒါဗာပြိလို့လဲဆိုတော့မပွားလို့သိပြီးမပွားလို့ပွားတယ်ဆိုတာမြန်မာလိုပြောတာပါဠိလိုပြောရင်ဘာဝနာလို့ခေါ်တယ်မတ်လို့လဲခေါ်တယ်မတ်ဆိုတာပွားတာဣဒံဒုက္ခံအရိယသစ္စာ ဣဒံဒုက so ္ခံအိဒံဒုက္ခနိရောဓအရိယဣဒံဒုက္ခံအရိယသစ္စာဘာဝိတ္တံဣမိဝိခွေဘာဝိတ္တံဣမိဝိခွေဘောဗေအနာထုတ္တေတုတ္တမိတုသက္ခောဥရပါဠိညာနာဥရပါဠိပညာဥရပါဠိဝိဇ္ဇာဥရပါဠိအာလောကဥရပါဠိဣဒံဒုက္ခံနိရောဓဣဒံဒုက္ခနိရောဓဣဒံဒုက္ခံအရိယသစ္စာ ဒီဒုက္ခတရားချုံချောင်နေဗ္ဗံယောက်ျောင်းဣဒံဒုက္ခนิโรธกามินีปริบราอရိယသစ္ဆန္ဒီမေဘေကွေဒုက္ခချုံချောင်နေဗ္ဗံသွားရလမ်းချောင်းမဲ့ဆိုတာဘာဝေတံဘာဝိတ္တပပွားရတာတဲ့တရားဆိုတော့ထိုင်ပြီးရင်တောင်းကြီးဥကြီးများသဘာချတယ်လူတေဂအုံတင်းအမောရိကြောက်ခဲတွေတွေဘာราမသိချင်းလို့၃နေပြည်ပြီးရောဆိုတဲ့ တော်ဝင်ကြီးစပားချတဲ့ပုံစံမျိုးနဲ့တရားထိုင်လို့မရပါဘူးခံစားချက်နဲ့တရားကျင့်မှအာထုံမှရပါတယ်ရိပ်သာတော်ဆရဲပြည့်ပြီးတစ်ခါတိုင်းတစ်နာရီနှစ်နာရီပြည့်ပြီးတာဝန်ကျပြီးဆိုတာနဲ့မရဘူးသိအောင်အာထုံပြီးရင်စွဲအောင် بوا ရတယ်စွဲအောင်မ بوا လို့တရားမတွေ့တာခုနတော့ဗကံနဲ့ယက်ကြသားရင်လိုက်ရှာเสียရမှလို့ရှိပြီးသား။ကောင်းပြီ အခုယောဂီတို့ကိုယ်ကောင်းမှသဘင်ရှိအဲ့ဒီသဘင်ဟာရှိနေတယ်အဲ့ဒါဘာလဲလို့မေးလို့ရှိရင်ဓမ္မလို့ခေါ်ပါလေ။အာသံပင်ပဲဆိုရင်တော့အာဓမ္မပဲဓမ္မကဘာလဲတဲ့ပုထုဣဒ္ဓအာဓမ္မကဘာလဲသူသံပင်ပိညာကုနာတော်ကဗရမျာကို ပရမညာလို့မသိဘဲနဲ့ပထဝီလို့သိငေကြီးလို့မသိပထဝီလို့သိခြောက်လို့မသိပထဝီပဲသိပထဝီဟုတ်ပလူ ई နဲ့ဖုံးခဲ့တယ်ဆိုတာဒါကပို့ပြီးမှန်ကန်တဲ့ဝိပဿနာညာဒါတော့ဒါပဲအခုလဲဒီလိုပဲသာမင်းစရကြီးတယ်လိုက်ရှာနေရတဲ့အလုံးမဟုတ်ဘူးတွေ့ပြီးသားရည်ရဆိုတော့မျိုးလုံးကြီးမိပ်ပြီးလိုက်ရှာတယ်လို့ထင်တာမဟုတ်မျိုးလုံးဖွင့်ပြီးရှာကြည့်ပါ အဲ့ဒီဆံမင်းရှိနေတာမမြင်ဘူးလားလိုက်ချားရမယ့်အလုပ်လားလို့ဆိုတော့လိုက်ချားရမယ့်အလုပ်မဟုတ်ပါဘူးတဲ့မြင်းနေရပါလေအေးမြင်းနေတာကိုဓမ္မလိုမြင်မှလားအာဓမ္မလိုမြင်မှလားဒါပဲဓမ္မလိုမြင်ရင်အဲ့ဒါပထမချက်ပဲဒါဆံမင်းရဲ့သဘောကိုဒါဆံမင်းဆိုတော့လိုက်ချားကောင်းတဲ့အရာမဟုတ်ဘူးရှိပီးသားကြီးရှိပီးသားဘောလို့ကြီးဘောနေမြင်းတဲ့ဓမ္မကို ဓမ္မလ kind of ုံးမရှိဘဲနဲ့အာဓမ္မလုံးနှလုံးသွင်းနေတယ်အရာသည်အကုသတရားပဲဓမ္မလုံးနှလုံးသွင်းမယ်ဆိုရင်အာရီဆံပင်ကရှိတယ်တိတယ်မြင်းတယ်အာရီမြင်တဲ့သဘောကိုဓမ္မနဲ့ဘလို့နှလုံးသွင်းမလဲအာရီဆံပင်သည်ငါပဲငါ့ကိုယ်ပဲငါပိုင်ပဲငါဖြစ်စည်းပဲဆိုရင်အာရီဆံပင်ညှပ်လိုက်ညှပ်ပြီးတော့လွန့်ပစ်လိုက်သဘောလေးရ อ๋อล้นทะตัวเลยไอ้สัมภีร์มางาบาวาละสรเลยไม่เข้ารู้งาบายละสรเลยไม่เข้ารู้เนาะไอ้สัมภีร์ปอกตาดิงาไส้ลุปอกทาดาล่ะปอกนี่น่ะล่ะอะไรก็เปลี่ยนเสร็จတော့อมิวินเนก็ตรีติลุยึดน่ะได้เท่ก็ตุบปอตุปอกละสัมภีร์ไอ้นี่ล่ะสรยินสัมภีร์เนี่ยอฉิตะบอก็ ငါပြုတ်ထားတာမဟုတ်ငါ φαν ဤတရတာမဟုတ်ငါပြုတ်မှုငါ φαν ဤမှုမဟုတ်ယင်ဘာသဘောကြောင့်ပြုတ်တာล่ะလေအဋိကပြုတ်ခဲ့တဲ့간သဘောကြောင့်အဋိကပြုတ်တဲ့ကောင်းမှုလူနဲ့တန်နဲ့ကောင်းမှုပြုတ်ခဲ့တဲ့간ရအစွန်းရောက်သာမင်ပေါက်လာတယ်အမေဖီးယားစိုက်တာလဲမဟုတ်ဘူးငါကစိုက်တာလဲမဟုတ်ဘူး ဒေနတရားပြမရီရလဲလာစိုက်တာမဟုတ်ဘူးဆိုရင်အဲ့လိုဆိုရင်ဘာကြောင်ဖြစ်လာတာလဲလို့အပြေရှားမဲ့ဆိုရင်အတိတ်ကပြခဲ့တဲ့ကံတာလင်အတိထုတ်ရရတော်တယ်အဲ့ဒီအတွက်ကြောင်ငါစိုက်တာမဟုတ်ကံစိုက်တာကံဆောက်ထားတဲ့အိမ်ခန္ဓာငါခန္ဓာအိမ်မဟုတ်အဲ့ဒီလို့သံပင်ရဲ့သဘောဖြစ်ပုံလာပုံအနတသဘော ไอ้ลูกสามินพอลาบีขึ้นลาบีขึ้นลาได้สามินก็ตะพิวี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 งาก็ซ้อซ้วยทุบลงชี้นี่ล่ะตุบอตุชี้ๆได้ล่ะเปลี่ยนเสร็จไหลไปงาซ้วยทุบนี่น่ะมဟုတ်งาชี้อ๋องไม่ลึกแค่เนี่ยตุบอตุชี้ๆลาได้ตุตบอตุสอนลาได้ดีธรรมะกูอาตมาเนี่ยณะลงท้วยพี่တော့งาซะเป็งเบงาเบชี้ลาได้ซะเป็งอ่ะงาซะเป็งเบဆိုอย่างอะราอาตมา အရိလူမဘုပ်ပဲနဲ့ဓမ္မသဘောနဲ့เนาะဓမ္မဒိဋ္ฐิဓမ္မသဘောနဲ့မြင်တယ်ဓမ္မသင်္ကပ္ပဓမ္မသဘောနဲ့ကြံသိရင်ဩဆံမင်းသည်အနတ္တာသဘောသူ့ဖော်သူပြုပြင်တတ်ပါလားငါကိုဆိုပြီးတော့ဆံမင်းရှိမှဖြစ်မယ်ဆိုပြီးတော့ဆံမင်းရှိအောင်ငါပြုပြင်နေတာမဟုတ်တဲ့အတွက်ကြောင့်ပြုပြင်မှုသဘောတော့ရှိတယ်တို့ပြုပြင်မှုသဘောသည်ငါပြုပြင်နေတာမဟုတ် ကမ္မတက်တက်ကံတက်တက်ကံရဲ့အစွမ်းနဲ့နော်အဟာရအစွမ်းနဲ့စာသိဖြင့်ဥဒုအစွမ်းနဲ့စိတ်အစွမ်းနဲ့ဈိဇာယုတ်စိတ်ကမပိုင်းလဲစိတ်သေးသွားရင်လည်းမဖြစ်တော့ဘူးဥဒုမများတတ်ရင်လည်းသေသွားလို့ရှိရင်စာမင်းမရှိတော့ဘူးအဟာရမထောက်ပံ့ရင်လည်းစာမင်းမရှိတော့ဘူးအတိတ်ကပြုတဲ့ကံကုံသွားရင်လည်းစာမင်းမရှိတော့ဘူးအဲ့တော့စာမင်းသည်ရှိတယ်သဘောက nga tbo mho nga bai mho nga le mho ahara a chang udu a chang sai a chang a thik ka pyuke de kan so de a chang a chang paung so mu a de shi ni de lo tu tbo tu saung mi tu bo tu shi la ba la lo ai lu ti ya ai lu ti bi yin ge kaung mi a ri samin ha mi mudiya samin ni shi de la so do ကြွတဲ့အပင်အားကျုတ်လိုက်အသေးပေါက်တဲ့ပင်အားပေါက်လိုက်အဲ့ဒီအသေးပေါက်တဲ့ပုံကရင်းကျက်သွားတဲ့ခါကျတော့ကျုတ်သွားလိနောက်ကအသေးပေါက်လိုက်အဲ့လိုဆိုရင်စံမီသည်မင်းးသလားမမင်းဘူးမင်းးအောင်ငါလောက်တာလားဆိုလည်းမဟုတ်ဘူးသူ့ရဲ့ဓမ္မကိုကမမင်းတဲ့ဓမ္မကြီးပါလားမမင်းတဲ့သဘောကြီးပါလားငါကြောင့်လည်းမဟုတ်ငါလည်းမဟုတ် သူသဘောသူဆောင်းပြီးဖြစ်လာတယ်လို့သူသဘောသူဆောင်းပြီးပြုတ်ကျင်လာတယ်လို့သူတက်တံနဲ့ကုံတော့သူဘာသူပြက်သွားပါလားအဲ့ဒီဆံပင်တစ်ခုကိုဆံပင်တစ်မျိုးတည်းကိုဓမ္မရုပ်ဓမ္မရုပ်ပါလားငါရုပ်မဟုတ်ပါလားငါမဟုတ်ပါလားလို့ဧကောဓမောကာယ ानु ပတနာဆိုတဲ့ဆံပင်ရဲ့တရားတစ်ခုဒီကို ပွား í တာပွားသည်ရှိသောဘ ਹੁ လိကတာချိန်ပံများစွာပွားသည်ရှိသောအဘိညာယဉာဏ်တူးရနိုင်မယ်တန်ဘောရာယတစ္ဆာ၄ပါးရနိုင်မယ်နိဗ္ဗာဏာယထာဝရချမ်းသာတဲ့နိဗ္ဗာန်မျက်မှောက်ပြုရနိုင်မယ်ဟာနိဗ္ဗာန်လိုချင်တယ်နိဗ္ဗာန်လိုချင်တယ်ပြောတာကဲနိဗ္ဗာန်လိုချင်ကဲဒီဥစာပွားဆိုပြင်းတယ်ဟော အဲ့တော့ဘာဝနာဆိုတဲ့မဲ့ဆိုတဲ့ဘာဝနာပွားမှုမပြုတ်ပဲနဲ့တရားရှာဈေးကပါရှာဘယ်တော့မှမမြအောင်ဘာဖြစ်စော်မဲ့ညံဆိုတာကပွားကိုပွားရတဲ့ကိစ္စ။ဟိုထိုင်းသမားတိထားမရှိအဋ္ဌံကြည့်ပြီးပြီးဆိုတဲ့စိတ်ကမျိုးနဲ့ဘာတရားမှမမြအောင်။အခုတွေးပြီ။တွေးတာဓမ္မတော်တွေး။အမိပေစိုက်ပြူတာလည်းမဟုတ်။အမိဝင်နေရ။ nga kun na so pi lo lu phi ao lu ne tan ao khong sa bin xi ma lu ne tu ma lu ne tu ao lu ya wen ao lo nga sa bin sai tha me a lin ma pya pao lo ao nga phan di kai me lo ma shi kai bo a lo so yin tho ma shi de tavo ko nyan ne nyin pi lo san bin di nga bai ma hou nga pyu ra ma hou nga le ma hou de tavo အရိသဘောကိုညံတဲ့အာယုံပြုသခါသခါပြုဘဝိဒမယမနာပွားပွားရင်သောတာပန်သဒ္ဓဂံအနာဂံယဟနာထီအောင်ရောက်နိုင်တယ်လို့ဒါဘုရားဟောတာဓာလေးပါးတဘာဝပွားတယ်ရှိသောအာတိတိညာပွားတယ်ရှိသောနော်32ကောရတာပွားတယ်ရှိသောယဟနာဖြစ်အစွေဥပဒဏ်ဉာဏ်နေတိတော်မှာအ ਨੇ စုံအနာဂံပြီးမကူး တရားဆိုတာဟာ net တာပဲ net တာပဲပြောတာ net တယ်ဆိုတာပါနော်ဘာဒီ net တာလေအခြေခံဖြစ်တဲ့ອိညာဓမ္မ ར ောင်ကနော်ဒိဋ္ဌိပြုတ်အောင်쇠အောင်ဒိဋ္ဌိညံမြဲအောင်မပွားနိုင်သေးပဲ ਨੇ ဘယ် net တဲ့ဓမ္မတွေไล่ရှာအမိနေမရအောင်ဘိုလ်လိုကြီးပေါ်နေတဲ့ဓမ္မ ར ောင် ਆ ရမနဲ့နှလုံးသွင်းနေတယ်နည်းနည်းတဲ့ဓမ္မဘယ်လိုမှမမြင်နိုင်ဘူး 자우선แลอื่นน้งว่าอาตยาตุจินาตุจินาสีโลอปอกษาเมยราอายุเลนดาอายุอุสะอายุลูกเวตะคาเร็วขึ้นนิตยาแลชาจีนะตยาชาแลนี้แลไม่ติญน้องนี้ไม่ชู่เชชู่เอลงชู่เพียงมีชู่ซรชู่ได้ยิตาซรชู่บอชู่ร้อชู่ดาเวเบยยောက်ลูกเบยปอกมันแลไม่ติบาอั่วชู่ลูกเบลูมันแลไม่ติเวชู่ดาเวชู่ดาเวเวรณาเวรณาเนี่ยเวลงถุยปี้ไลชู่ไลปี้ไลชู่ไล တရားရတယ်တွေ့ကျင်တာမျိုးလုံးကိုကြီးတော့သဲရင်ခုကြရာတို့ကပါမာတာလေဒီကကြီးဝင်မြင်ဖရရယ်ကိုကိုတရားတွေ့လားမတွေ့လားသိကျင်မျက်စိနဲ့အစင်းနဲ့ဖွင့်တိုက်ပြတယ်လူမြင်လူသည့်ခွင်မြင်ခွင်သည့်ဆိုဘာတရားမှမရာတယ်ဥစဉ်ကတာမှတ်ထားတာတရုံပံနဲ့တရားဥစဉ်အဲ့ရရဲ့တရားလေးတစ်ပုတ်နဲ့ဥစဉ်ကျင့်စဉ်นี่အောင်မြင်ခဲ့တာပါ အိုးကတရားကလုံးချင်းနေပြီလမ်းကလွဲနေတော့နန်းလွဲကြီးလျှောက်တော့ဒီမာရီတာပေါက်ပြီးတော့သံဃာကြီးတွေထွက်ပြီးတော့ဖြာနဲ့အသားနဲ့သင်္ကန်းနဲ့တာတဘောင်းနဲ့ပေါက်ပြီးတော့ဒူးဆွခွာခရရပြီမဲ့လမ်းချောင်းလွဲတော့ဆဲကဘာချင်းတရားမတွေ့အဲ့လိုနဲ့အော်ရှားတော်ကြီးကလူမြင်လူသိခွိုင်းမြင်ခွိုင်းသိသိနေတရားမရဘူးဆိုတော့ ဘုတ်ပိဒီပိပေးတဲ့ဤဒီနေကျင့်ဘလုံးဒီလိုလှုပ်တဲ့ဒီနေနေကျင့်ကျော်မချဘူးမအိဘူးဒါပေမဲ့အချိန်တန်မျက်နှာတက်ဖို့သွားတိုက်ဖို့လိတာလှုပ်တာစောင်းချောင်းကောင်းပါမရှိပဲနဲ့ဒီလိုကြစ်မှရတဲ့ဒီပြင်ပြီးတော့ကျင့်တာပဲစကားမပြောဘဲနဲ့ဝတီပိတ်ဆိုလဲပိတ်တာပိတ်ပိတ်တာပဲလမ်းလွှဲတာလွှဲတာပဲတခြားစီပဲတက်တက်လို့စားစားတာပဲနောက်ဆုံးစားနဲ့ရေးနဲ့ပဲသုံးနဲ့ပဲစားတယ်စီဆောင်မှာပါ ไอ้ลูกซาซ่าราซ่าราပဲရှိတယ်တရားလွယ်လမ်းလွယ်လွဲတာပဲရှိနောက်ဆုံးတော့ဓာလေးပါးลักษณะอริยตบอเตียฤทธิ์เลยมีงอรู้ជីโล่เลยหลูไม่มีหน่ออูกว่าโกလက်กะลีไก่ជីแยกไก่ជីတယ်ดางาเล็บပဲသူជីရယ်ซွဲลูกไม่ย่าတော့ดางาเล็บบาโหลเณรลงพ่นมีปุตตជីเลยเล่ชาไม่ต้วยတော့ အဲ့နဲ့သင်္ကန်းကြည့်တော့လေသင်္ကန်းလေးကိုယ့်အောင်ကူတဲ့ကောင်ကြည့်တယ်ဒါကငတ်သင်္ကန်းလို့ပြောလည်းမကြည့်ဘူးဘာမှမရှိတာလေစိတ်ထဲမှာမရှိတာမြင်တာအမြင်တာပဲမြင်တဲ့ပုံမှာအမှန်မြင်တာကတဘောမြင်တာဟွတဘောကတဘောပဲဒါကျိုးလို့ကသင်္ကန်းလို့ပြောတာဟိုကပ်လီတွေသွားပြောကြည့်အဝတ်ထည်ပဲပြောမှာပေါ့သင်္ကန်းလို့ပဲပြောဒါမြင်တာတော့မြင်တာပဲဒါပဲဒါပဲနဲ့ဘာမှတော့ဩတာလေပြည့်ညတ်တရားစိတ်မှာရှိအမှန်ကို အမကအပခအပသအပသရသပပသအခအခသပသအပခသမိသမကစရအကစတခအခုပောသလလလ်။ ညီးပြီးတော့တအားညီးခြေစလုံးကြောက်လို့လိုက်ရှာတာဒါခြေစလုံးပဲဆိုအမိရကင်တွေပြီးမြှင့်ထားတာမျိုးလုံးကြီးကလည်းပြူနေအောင်ကြည့်ပြီးစိတ်ကလည်းခြေစလုံးဆိုအတင်းရွတ်တာမတွေ့ဘူးဒါတော့ဒါဘင်းတော့ဒါတော့ဒါဘေးတသက်ကြီးမဟုတ်ဘူးကြောက်လို့လိုက်ရှာရတာမဟုတ်ဘူးရှိပြီးသားအဲ့ဒီရှိနေတဲ့ဟာကိုအရှိတိုင်းမကြည့်ဘဲနဲ့မရှိတာနဲ့တွားပြီးစွတ်စွဲကြည့်ထားတဲ့အဲအတွက်ကြောင့်အဲ့ဒီအတွက်ကြောင့်ခြေစလုံးတို့ဒေငန်းတို့လက်တို့ဖြစ်တာ အခုတော့ရှိတဲ့သဘောကနှိမ့်ကြည့်တယ်နော်တွုံးသဘောတည်တယ်မာသဘောတည်တယ်ပျောသဘောတည်တယ်လက်မရှိဘူးဟွကျွာကြည့်တယ်ကံနဲ့သဘောရှိတယ်နှိမ့်ကြည့်တယ်ကံနဲ့သဘောရှိတယ်ကျွာကြည့်ရင်ပြန်တွုံးတဲ့သဘောရှိနှိမ့်ကြည့်မာသဘောရှိတယ်ပျောသဘောရှိတယ်လက်မရှိဘူးရှိတာကိုရှိတဲ့အတိုင်အမှန်ရှိတာကိုအမှန်ရှိတဲ့အတိုင်သိတယ် ฤบี้ดบวยตะบ้อโกญญันเนออองกิบี้บวยยตะบ้อดิทินชาละตะบ้อโกญญังกะหมินน่อญันอหมินอาก๊องหลาละขากะจะร่ออะบย้อดิฉุบตัวบ้อเวตีบอ้ายจะร่อมาลูหมินโลเลลูมะต้วยรอบุควุยหมินโลเลควุยมะต้วยรอบุเมีจีฉ่าวเนนน่อเลฉ่าวเลมะต้วยบุเมีจีเลมะต้วยบุนะคู้ต้วยส่งไลเดผ่าวเปลี่ยนเนตะบ้อเวตีเด ยาวไอ้เนี่ยหลูนี่ลาเลยตนิงรวยนี่สยารෝยี้เปลี่ยนหนอหมูပြီးတော့ยุกက랏ကြီးก็လဲရှိနေသေးတယ်စยารෝยี้ရဲ့တပည့်တာဝကအရင်ခြာတွေကတနင်းရွှေနေဆိုဗာစကားနေစီးနေသင်းခုရိတ်တာကြီးတွေလာကြခလေးတွေတဲ့ပါတော့ခလေးတွေကចောင်းနေကြတော့ခလေးရဗာစကားလဲစင်းတော့ပျော်ပြီးអော်ကြတာဥစဉ်လှမ်းကြည့်တာလူလို့မမြင်ဘူးသူတို့ပြောတဲ့အတန်နေဇူရာနေကဘာဒီမလဲမသိဘူး တော်ရည်ရသတ္တวะမမြင်ဘူးလူမမြင်ဘူးလို့ចောင်းជីနေတယ်លុအកលោពិញ្ញាទីចូលកូននេះដូច្នេះមាញនាក៏មាញមិនទេឆ្លាបើជាដាក៏មិនជាဘူးล่ะទេថាបើវិញចាដាក៏មិនចាဘူးล่ะទេថាបើគាត់ដល់ហើយទេចាយ៉ាងមាញាបေါ်មកធម៌ក៏ចាយ៉ាងអត្តមាញាផ្សេងអីបေါ်មកអាចធម៌ក៏ក្លីពេលលុពេលលុតួណឡុងទន្លេតាក៏អាចធម៌ အခုကမြင်တဲ့သဘောဟာမြင်တဲ့သဘောဖောက်ပြန်တဲ့သဘောလို့သိတာကဓမ္မကြားတဲ့အတန်ကကြားတဲ့အတန်ရဲ့သဘောဖောက်ပြန်တဲ့သဘောသိတာကဓမ္မအဲလိုဓမ္မနဲ့လည်းမြင်ရောအာဓမ္မကြီးကချုပ်ပြီးအာဓမ္မနေရာမှာဓမ္မပညာနဲ့ဝင်သွားတယ်ဝင်ကပ်သွားပြီးတော့ဉာဏ်ကိုဖြွာပြီးပရမတ်ကိုအောင်ပြုနိုင်လာတဲ့အခါကျတော့ညီမြင့်ကယက်နေတဲ့ကြားကြားကယက်နေတဲ့ဒီဒီကယက်တဲ့ရှားပေါ်မှာဦးစင်းကအချင်းကြိုက်တော့ ဦး зин ကိုစောက်စောက်တဲ့စည်အိုက်တော်ရမိန်တရာဆိုတာကတရည်သည်ချင်းတို့မယန်သည်ချင်းတို့အရာသာရှိတဲ့သူဦး зин သုံးဖုံးမဲ့နေရကိုလာချပြီးအဲ့ဒီအခင်ရသာလေး ਨੇ ဇာအင်ဂရင်းဒရ်တို့စားလုပ်ကောင်စားကောင်မှအဟာရဖြစ်မှတရားချင်းလိုရတယ်ဒါအဲ့ဒီတော့မယန်သည်ချင်းတို့မြန်သည်ဇာအိုက်တဲ့ကိုရှားဝတ်တင်ဇာအိုက်တာခြင်နာမတွိ့တော်ဘူး မယံသည်လို့မတိသေးဘူးသဘောပေါ်လာတဲ့သဘောတသက်ပဲ widetilde ရတယ်ပေါ်လာတဲ့သဘောဆိုတာကအပြောမပါဘူးသဘောမှာအပြောမပါဘူးသဘောကိုသဘောအတိုင်းသိရင်ပြောချုံတော့ရှိတာကတော့ဒါပဲပေါ်ပြလာတာတော့ဒါပဲဒါပေမဲ့မိမိကဒီပေါ်မှာရှင်းတာပဲဆိုတဲ့စိတ်ကသွားဆွဲတဲ့ပညာမရှိပညာကြီးရှိဆွဲတာမယံသည်ပဲလို့မရှိပညာကိုသွားဆွဲတာတကယ်တမ်းကြတော့ ยาดาธรรมยาดาธรรมยุคชาจีนะไตไซนูบอปะละดาก็เลยธรรมเป็นอฉิเป็นดาเมสิดาอะไรก็เตียตรื้อได้หลูมะสิดาล่ะสู้ไม่ฮู้ปู่เตียไม่ตรื้อได้หลูก็เลยอะหริชาบอมมาเมยันทิติญญ์ตะโบ่ษานาก็တော့ดาเวดาเมเนี่ยสึกกะตะโบ่ลูกอายุมะปิ้วเวเนอะโยเนอะยาดาบอมมาตวบิปัญญามาตีทาได้ด้วยจอดไอ้ตัวจอดเมยันทิเวติ ချင်းနေပဲติချင်းတဲ့အရသာတူတော့ทุกขเวนาခံစားတော့ဝမ်းမြောက်ပီတိဖြစ်တယ်။အခုတော့ချင်းတဘောလို့မသိမယံသည်လို့မသိရုပ်လက္ခဏာဖော်ပြဖောက်ပြတဲ့သဘောတည်တော့တဏ္ဍာမကတော့ဘူးနော်အဲ့ဒါပြည့်ပြည့်ဆုံးသွားတယ်နော်အရင်ကတော့ဟာမယံသည်ဆိုတဲ့စိတ်အဲချင်းနေဆိုတဲ့စိတ်အားကြီးစိတ်ဖြစ်တယ်။အခုတော့သဘောလည်းတည်ရောမယံသည်ပဲလို့ချင်းနေလို့ဇွဲတဲ့စိတ်နဲ့တကွာတာရတဲ့စိတ်တွေမဖြစ်မလာတော့ဘူး ရည်ရတဲ့မဟုတ်ဘဲပြည့်တယ်အရိယမစိတ်ကပြည့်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 ဆုံးတာနော်စိတ်ကြည့်ပြတ်စိတ်ကြီးလိုက်ပြည့်ပြည့်ဆုံးလိုက်လို့တာမဟုတ်ဘူးစိတ်ရဲ့အာုံပြူရာအာယုံစိတ်ရဲ့မိရာအာယုံဤဓမ္မတက်တက်ဤသဘောကိုအာုံပြုတော့ရှိသဘောကိုပဲညံကစိတ်နဲ့ပေါင်းမိမိနေအဲ့လိုမှမဟုတ်ဘဲနဲ့မရှိသဘောသွားအောင်ပြုလို့ရှိရင်နော်စိတ်ကိုတဏှာပိညာကကပ်ပြီးတော့မြင်းနေအဲ့ဒီအမြင်နှစ်မြင်ကရုတ်မှာမဟုတ်ဘူးစိတ်မှာ ไอ้ตัวเจ้ามิมิไส้ก็ไม่ရှိปัญญาจีก็อธิษถินซวยพี่တော့เว้ยญีณีมะล่ะจ้าณีมะล่ะนานณีมะล่ะถี่ณีมะล่ะตี่ณีมะล่ะจี้ณีมะล่ะရှိราก็ရှိแต่อะใดแม้ตะบอปอราก็ปอได้อะใดแม้ตี่พี่ณีมะล่ะปัวพี่ญาณีมะล่ะดาเว้ยกว่าดิแมยันดีก็ไล่ช่ากันไม่รู้ญะลุงนี้ไม่พี่พระษีชี้ทวช่าอะหรอมะบ่เนาะช่าบอมมาเด่นเลยหิงฮ่าล่ะ သမင်းစားတဲ့အခါမှလည်းအခုမြန်သင်ဒီမှာမဟုတ်ဘူးဘယ်အရသာပဲဘောဘောဘယ်ဟာပဲတွေ့တွေ့ဓမ္မနဲ့အာဝုန်ပြုမြင်နေရင်ဓမ္မမြင်နေလို့ခေါ်ပါသည်ဉာဏ်လုံးမိတ်ရှားတဲ့အရာမဟုတ်ပါဘူးအဲ့ဒီလိုဉာဏ်လုံးကြီးပြွင့်ပြီးစာနေရင်ねရှုလို့ရတဲ့အမှန်ဓမ္မတော်မှမသိသေးပဲနဲ့ဉာဏ်လုံးမိတ်ရှားတဲ့ပရမတ်ဓမ္မဘယ်လိုမှမမြင်နိုင်ပါဘူးမရှားနဲ့လို့မပြောဘူးဗာရမီတော့ရတာပေါ့ဒါပေမဲ့ အေးအရာရတဲ့ခြင်းပြီးလိုနေရင်အဲ့ဒါတွေ့ရေးဆက်တဲ့တွေတွေ့ကြည့်တော့ဆက်မရှိဘူးနော်အဲ့ဒါရွှေရူးကြီးအဟုတ်ထင်နေတာငေးမိလဲတို့ရောအကုန်တွတ်သွားပါလိမ့်မယ်နော်ဒီအဲ့တော့ဆံပင်သည်လိုက်ရှာရတဲ့အရာမဟုတ်ဘူးမရှာဘဲနဲ့တွေ့နေတဲ့ဓမ္မဓမ္မလိုသဘောလိုအာယုံပြုတ်နေရင်အရိပ္ပုကိုသည်အပေတကားပိတယ်အေးအဲ့ဒါကိုပဲပွားပါ ခုနတည်းတူရလေးတော်မှအယောစုကမထံပွားပြီးတော့ပွားတယ်ဆိုတဲ့အချင်းမှန်လို့အသက်ဘေးနဲ့တွေ့နေတဲ့သေငက်ချင်းကြီးးတိုင်းတော်မှပွားအားကောင်းတော့ငားလို့မသိသေငက်လည်းမသိပဲနဲ့အယောစုပဲသိနေတော့ရယကိလိသာမိသားတော်တလိ့ဆံတော်မှပွားပါများရင်နော်အသက်ဘေးနဲ့တွေ့တော့ဟာငားနာပြီငားသေးတော့မှပဲဆိုတာမရှိတော့ အခုကတော့မမီရတဲ့ဘိုင်းရကြောက်ပြီးတော့ကွာရန်တီနဲ့ဝင်ရတာတရားမလို့လူကြည့်ပြီးမောချင်နေရစိန်ဘောလူမောဖြစ်ပြီးအချင်းကြက်တွေဖြီးပြီးသပြင်းလေးချနေကြတာအဝေးကြီးကြံသေးတယ်အဲ့ဒါကိုခြေသားလေးနဲ့ကြံပြီးငါနဲ့နှိုင်းရှင်ကြီးတန်းအော်ငါတို့လူဖြစ်ပြီးတော့ရှာလိုက်တဲ့ပတ်စံနေဒေါ်လာတွေပေါင်းတွေစရာလင်းတွေကဘာပဒါပေမဲ့တလေးဆန်လောက်တော်ငါပေါ့ဖခင်ဘုံမှာယုံကြည်မှုတရားဘုံမှာယုံကြည်မှုသံဃာတော်ဒီ ဆရာဒီမှာယုံကြည်မှုမရှိပါလားတို့ယုံကြည်တာကငွေမှအားကိုးရတယ်။ငွေမှတန်ဖိုးရှိတဲ့အာဏာမှပညာမှယာဓုမှအာရမဂုံရှိမှတိုက်ကြီးဘုံကြီးဗိမာန်ကြီးယရနာဆိုင်ကြီးကုံမဏီကြီးလုပ်ငန်းကြီးထူထောင်မှဂုံရှိမှခြင်းသာ။မြင်တဲ့အခါကျတော့သာမြင်သမီးမြင်အဲ့ဒီလိုမတရားတွေျှောက်မြင်တော့ဘာသိခါမှမရှိသင်းသွာပြီးအပဲလေးပါကြ။ခုနစက်တူရဲ့ပညာချုပ်သွားပြီးနော်ပညာချုပ်သွားပြီး ဤညာជုံသွားတဲ့အတွက်ကြောင့်ពុគ្គលតត ਵਾ ဒេဋីមែន ਨੇ ပြုတ်တာမဟုတ်ဘူးបွားတာ ਨੇ အထိုက်တင်သလောက်ပြုတ်လို့ပြုတ်တာပေါ့မပြုတ်လို့ရှိရင်သိင့ပဲသိမှာပေါ့ငါပဲသိမှာပေါ့အေးအဲ့တော့တလိမ့်ဆံတော်បွားလို့အတဘီးနဲ့ဂျုံနာတော်မှသောကမီငိင်းနေရင်ငါတို့လူသားတွေបွားရင်ជីတဲ့မထက်ဘူးလားလူဆိုရညာကြီးတာပဲညာကြီးတော့ထက်တာပေါ့ထက်တော့ထက်တယ်ထက်တဲ့ဓာက အတော့ချမဲ့နေရအတော့မချဘယ်နဲ့အတော့မချတဲ့နေရသွားအတော့ချတော့အလကားတာဖြစ်နေတာဗောအခုလဲညာနဲ့ပညာကထက်ပါလူသားဆိုတော့ထက်မြတ်မှုတော့ရှိသားပဲသို့တော်လဲမာနနဲ့ราကနေမှာသွားပြီးအတော့ချတာတော့ဘယ်လိုလုံးမဘဝหนองကြီးစိတ်မอี้ရဘူးဒီအခုတော့ဆံမင်းတီပြောက်နေတဲ့တရားမဟုတ်ဘူးလိုက်စားအမယ်တရားမဟုတ်ဘူး ตุบะตุธรรมะทโบ่สอนนี่ราโหธรรมะทโบ่สอนนี่จองตุทโบ่ริตุทโบ่ริโหญันเนี่ยอองปิ้วပြီးတော့อนัตตาทโบ่မမြဲတဲ့ทโบ่ပြุ भि ณน่ะတယ်ยุติยะอีသင်္ခาระทโบ่งาပြุ भि ณน่ะမို့งาရှင်အောင်หลุดดาမို့วูงาไอเดะတဲ့ကြောင့်งาမပိုင်ဘူးဆက်ဖြစ်အောင်လဲသပင်ဖြစ်အောင်งาหลุดดาမဟုတ်တော့งาဘိုင်မဟုတ်ဘူးฌานမင်းတပุฑีသောฌานမင်းဤทโบ่ကို နာတသဘောအနေဆသဘောဆံမင်းရှိတဲ့တွေ့ကြောင်ပြုတ်ပြင်းတဲ့တွေ့ကြောင်ဒုက္ခသဘောလို့အဲ့ဒီတစ်ခုကိုချက်မှန်မှန်အကျိမ်များစွာခဏခဏသဘောကိုအောင်ပြုတ်ပြီးတော့သုံးသပ်နေရင်အရာအဆိုင်ငကမ်းမဲအဲ့ဒီလိုသုံးသပ်နေတဲ့ပုံပုံသည်အနေစုတ်ပေမဲ့ရွှေထုတ်တဲ့မြာဘဝဖြစ်ပါလေဒီဘဝမှာ အမေဆုံးတဲဆုံး ਨੇ နေရပြီးမြေဆိုးဆုံးတဲဆုံး ਨੇ နေရပြီးကာယ ानु ပသနာသတိပဋ္ဌာန်ကိုမញ្ញံအာကောင်းအောင်ပွားပြီးတော့နော်တေတ္တိပွားသွားတဲ့ပုဂ္ဂိုလ်သည်ဘယ်ကိုသွားနေတာလဲဆိုရင်နိဗ္ဗာန်ကိုသွားနေတာလို့ခေါ်ပါတယ်အဲ့ဒီလို့မှာမဟုတ်ဘယ်တိုက်ကြီးဘုံကြီးဘိမှန်ကြီးယရဏဍီနဲ့ဟာလားအချမ်းရံများစွာနဲ့ ဣညာရိပါဝါရိอาနာနေပြီးစုံနေပြီးမြဲဒိဋ္ဌိယိကနေလို့ရတော့ခဏတော့ဟုတ်တာဗောခဏတော့ဟုတ်ပါ रे တဲ့မသိခင်ခဏတော့သည်လက်သည်သွားရောဘုဘဲမှာစိတ်တွေမရှိတဲ့ဘဝတွေရောက်နေပြီးမမြင်ကြတော့ကမ်းတော့မကြောက်ကြဘူးဘာဖြစ်လို့ကမ်းလဲဖယားရေတရားလဲမမှတ်ဘူး ခရရရတရားလည်းမလေးလာဘူးပရိယာလည်းမလေးလာဘူးဒါပေတော့ဝတ္ထုဆိုတာသာသနာမှာရှိပြီးသားပါတွေပြီးတဲ့အခါပိဋကဘွားဖြစ်နေတဲ့အကြောင်းนี่ကိုခရခေါ်ရတာပါเนาะဒီအရာတွေကမဖတ်ဘူးမသိဘူးမလေးလာဘူးဦးဇ ुन ငငယ်တုံးကတော့အဲ၊တာကြီးနာကြီးအဖြစ်လို့မန္တထိုးပြီးပြီဆိုရင်အဲအဲ့လူကြီးတွေလည်းခောင်းရင်မတရားစကားဆူနေကြအဲသတို့ပါတယ်ပြာသတို့အဲ့ဒီမှာ หลุนเงยလေးนี่ยุ่งๆผิดหลายเลยสูยจို့ดฮอดฮอดเลยหลุนเจ้าแกงาดูดงาหมี่ดุลาจาลาจาสุบีขอพี่တော့เอเบดาวจตุเปฏตาလေးเจ้าญนะประโอเรม่อธรรมประดิฮอพะยาบอมาจีญูโบเจ้าหนี่ฮออเปยลีบาวเยจอกเสียกาวนะเจ้าหนี่ฮออ้ายหลุนซ้องมาญาไอ้ตัวเจ้าอุซีนูงเงินเงินนองหลุนเงยนี่ฮายินดีใจละมากองมุกกจอกจา ဘာသာတရားကိုလေးစားကြတယ်အခုပြီးသောတာအเจ้าနေခိမိเจ้าနေလဲဖွင့်လဲဖွင့်လာတော့ဘုံเจ้าမရောက်ကြဘာသာတရားနဲ့လဲဝေးကြတဲ့ခါကြတော့ခိမိခိခိစိတ်ဓာတ်ပြီးတော့နော်ပြောမရသို့မရဒီဘဝတွေရောက်ကုန်ပြီနော်ပြောမရသို့မရတဲ့ပြည့်တနာဘောင်းတက်လိုက်တဲ့ပြည့်တနာနော်တရားသူကြီးတွေထောင်နေတာချက်ချက်သွားလိုက်တယ် အ <t> ောင်နေတာเจเจလာတဲ့လူတွေရဲ့ယင်ကြည်မှုဉာဏ်ဉာဏ်မှုဟာကြီးမြောင်သွားတယ်။အကျိုးတတ္တာရှောက်တာဖြစ်လိုက်ရင်ထောင်ချဖို့ပဲတိနေရ။ရုံးတယ်မဲ့တရားစွဲမဲ့ထောင်ချမဲ့ဒါပဲတိတော့တယ်။အဲ့ဒီလူဖြစ်မလာအောင်ယင်ကြည်မှုတွေဖြစ်လာအောင်ဉာဏ်ဉာဏ်မှုဖြစ်လာအောင်မလို့လုပ်မလဲဆိုတာတော့မပါဘူး။တော့ထောင်ချဖို့ပဲတိတော့တယ်။အဲ့ဒါဘာဖြစ်လို့လဲဆိုတော့ဘာသာတရားအချီခံလာတာ။ဦးဇင်းငငယ်တော်က ထောင်ကြတဲ့ဆိုတဲ့အလို့အမှုလို့ဆိုတာတော်တော်ရှားတဲ့အလို့ပဲအခုကတော့ထောင်တီတန်းစီလိုထောင်ထဲမှာမဆန်းလို့ထောင်ချရတဲ့တဲ့ရင်းကြတယ်ရုံးတီဂတ်တီမှာအချုပ်ခန်းนี่ချရတဲ့ကြားတယ်တရားသူကြီးတွေရှိနေတဲ့အမှုတွေများလို့မလိုက်နိုင်အောင်ထားနေတယ်လို့ကြားတယ်နော်အေးအဲ့တော့ကျွန်တော်ဘာဖြစ်လို့လဲဆိုဘာသာတရားအခြေခံအခုလည်းဘလောက်ပဲဆင်းရဲပါစေ ဘလုံးဘဲဒုက္ခတွေနဲ့တွေးနေပါသည်ဘယ်လိုဘဲဒုက္ခတွေနဲ့ရင်ဆိုင်ပြီးတော့ဖြေရှင်းနေရပါသည်ဒါခဏလေးလို့သဘောထားလေဘာလောရမှာလဲဘဝຫນောင်ရေးအပေဘီးမှလွတ်ဖို့အတွက်အခုလူဘဝမှာဖြစ်တဲ့အခက်အခဲဆိုတာကခဏပါဖြေရှင်းလို့ရတာကြီးပါပဲထောင်ဆယ်နှစ်ကြာလဲကြာပြီးပြီးတာပါပဲအနှစ်၃၀ကြာလဲပြီးတာပါပဲဟွဇွတ်တီးတယ်အေး အပေးပါကြလေးပါကြတော့မနေ့ကဥစဉ်ဟောတလူမြက်စော့ဖျားတော့မှာဘယ်တော့ပြန်ပေါ်လာမလဲလို့မမြင်တော့ပါဘူးဆိုတော့ဇက်လန်းနဲ့ပါသွားမလားငါအဲ့တစ်ခါရောက်နေပြီလားတော့တွတ်တာအေးအဲ့ဒီဘဝတိုက်ပွဲလွတ်ဖို့အတွက်လိုက်ရှာဇာမလိုပဲနေမြင်ရတဲ့တရားကိုဘွားကြပါဟွန်းကောင်းပြီကိုယ့်အကူလည်းအခုဂိုင်ကြည့်တယ်ဗောဂိုင်ကြည့်နေတိပါတယ်ဘာောက်ဂိုင်မိကြလဲဆိုအရာောက်ဂိုင်မိကြမှာပါ အသာဟောခိုင်းမိတာပါအဲ့အသာခွေးလဲအသာရှိတယ်ငွားလဲအသာရှိတယ်ငားလဲအသာရှိတယ်ကြားလဲအသာရှိတယ်နော်ဒလိစံနေလဲအသာရှိတယ်နော်ဘယ်ဘာသာဝင်ပြီဘယ်လူဖြစ်ရအသာတွေအသာအသာပါဘင်းအသာဟောအသာလို့သိရင်ပုဂ္ဂိုလ်သတ္တဝါမှာမဟုတ်တာကြီးဘူးနော်ခုနဥစဉ်ရှင်းပြခဲ့သလိုကျက်သားကလူမဟုတ်ပါဘူးဆိုကျက်သားမစားနိုင်ဘူးနော်ဝက်ကဝက်ပဲဒလိစံပဲလူမဟုတ်ဘူးဆိုရင်ဝက်သားမစားနိုင်လीနော်အခုတော့ ဝတ္တာဆိုတာမရှိအတာပဲရှိအာဟာရဖြစ်အာဟာရသဘောကျက်ဆိုတာမရှိယုတ်တရားတွေအာဟာရယုတ်တာရှိငါဆိုတာမရှိအာဟာရစယုတ်တာရှိအဲ့လိုသိတာအာဟာရယုတ်တွေကိုအာဟာရแท้တယ်လို့သိရင်ကုသဘေကုဏီမကြီးလို့ပထวีကိုပထวีလို့ဖုံးလို့သိရင်ဒါပါပဲအာဟာရကိုအာဟာရတုံးကြီးဟာဒီအသာအပြတ်ပြီးတော့ မကြကြွေးကြီးပါလားစားတာပေါ့။ဒါဘီလို့စားတာလဲ။အာဟာရမလို့စားစရာမလို့စားတာပေါ့ဗျာ။အေးစားစရာမဟုတ်ဘဲစားမယ်။အဲ့တော့စားစရာဆိုတော့အာဟာရထောက်ပံ့တာ။ဒီယုတ်တရားထောက်ပံ့တဲ့အာဟာရယုတ်။ကမ္မဇယုတ်အတိတ်ကအာကုသုများလို့ဝက်ဖြစ်ကြက်ဖြစ်လာ။ဆိတ်ဖြစ်တာ။အဲ့တော့သူတို့တွေဒီလေသူများအသာစားပြီးလောဘကဥပါဒဏ်ဆွဲလာတော့ကိုယ့်လည်းပြန်ခံရမှအเจ้าတို့ခွေးဖြစ်ဟော แกပြုတ <aient> ်ဝတ so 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 um so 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 ်ပြှိစိတ်ပြပြရတယ်သူများစားဘူးသူတို့မွေးသမျှလူ့အတွက်ကြီးပဲသူတို့ရှားကားသမျှမြက်လည်းမြက်စားသမျှစိတ်ดีလည်းအသာရှားစားနေတယ်ဆိုတော့သူတို့အတွက်လိုအောင်မရပဲဟုတ်မလဲသူတို့ဝေကျွေးစားဖို့သူများအသာလောဘနဲ့စားလာပြီတော့မောဟနဲ့နေလာခဲ့တဲ့အတွက်ကြောင့်အလဲကြတော့သူများအစားခံဖို့အတွက်အကောင်ကြီးဖို့အတွက်အကောင်ကြီးကြီးအစားခံဖို့အတွက်နေရင်သူတို့အသာစားနေရသည် လေဇณีစားတဲ့งาแลဒီလိုပဲရှားซาเนาะวะแลရှားซาวะก็แลหลูเรียกจ้วยจ้วยတော့วะအစင်းနေစားအစင်းနေအိတ်เนาะဘောထဲရေးတဲ့မှာစိတ်ကြိုက်အစီတွေတက်အตาတွေတက်เนี่ยသူ့အတွက်စားရမှာဘူးလူအတွက်စားနေရတာလဲသို့အတိတ်ကလောဘဒဏ္ဍာနဲ့ဝစားဆွာគេတော့ဝဥပါဒံဆွဲပြီးတော့အလဲကြတော့ပြန်ခံတော့သွား တို့များစားဖို့ခန္ဓာပြန်ပြည့်ရအဲ့တော့အရိခန္ဓာသည်ဝဲ့လို့မဟုတ်အာဟာရယုတ်ကြီးပါလားငါကုမဟုတ်အာဟာရယုတ်ပါလားအာဟာရယုတ်ကိုအာဟာရယုတ်လို့ဖဲ့တယ်လို့သိရင်အာရာတရားတွေ့ပြီးအာရာကိုသဘောပေါ်ပြီးတော့နော်အဲ့ဒီအာဟာရကိုအာဟာရလို့မြင်ပြီးတော့အာဟာရဆိုတာပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးတို့တို့အခုစားတဲ့ယုတ်ကြီး ये खाना ले खाना बाढ़े घा खाना ले बाहे खान बाई खान है बाढ़े टादी देखो हरा मिलने आधी रिओ सीरीओ यौदी जोनीयो सी यौदी रही जतोनी भाई लुमी हारा निभा आहारा युगो आारा यूदे प्याऊेटा ยาวเทศกาลเนี่ยอาหารเนี่ยป้องตัวတော့กามกุฏิโดหนีมาเฉยอย่างย่ออริยยุทธยายี้ก็อาหารยุทธฤดูผี้ซี้ไปซ่าเล็ดไอ้อสาฤดูงาแช่ดล่ะงาซ่าเล็ดไอ้อสาฤดูงาแช่တယ်ဆိုရင်မသိ네ပေါ်เท간นี้ธรรมင်းช่วยจะเบลุงๆซ่าလုံไม่อ่ะเนาะเอ๊ะอะราเจ้าไม่รู้อสาแช่နေတယ်ဆိုတာကงาแช่နေတာမဟုတ်ဘူးกามกุฏิလို့หนีกွန့်ยะดีတယ် တိုင်းအဟုံကစားလိုက်တဲ့အစာတွေကိုအာဟာရတွေကိုချက်ပြီးတော့ပြည့်သွားတဲ့အာဟာရရုပ်တွေကိုဖြည့်စည်းနေတာငားလို့နေတာမဟုတ်ပြည့်တဲ့အာဟာရရုပ်တွေကိုပြန်ဖြည့်စည်းနေတာငားမဟုတ်ဖြည့်စည်းမဲ့အာဟာရရုပ်တွေဖြည့်နေအောင်ချက်ထုံနေတာငားမဟုတ်အဲ့ဒီလိုငားမဟုတ်ဘဲနဲ့ဖြစ်နေတဲ့ထူသဘောသူသဘောသူဆောင်နေတဲ့ဒီယုတ်တရားကြီးကိုငားပဲငားကိုယ်ပဲ အလိုဆွဲတာမှာပြီဒါအမှားဆွဲကြည့်ပဲအဲအာဟာရရုပ်ကံမကုန်သေးလို့ကံရဲ့အစွမ်းနဲ့ချက်နေပါလားလို့ကံရဲ့အစွမ်းနဲ့ယုတ်တရားတွေကိုပြန်ပြေနေပါလားအဲ့ဒီလိုညံနေတီးပြီးတော့ခဏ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 သဘောကိုသုံးသာပြီးတော့တဒုံတွေးသလိုသွေးနေရပါတယ်ဘဝေတ္တပဆိုတာပွားတယ်ဆိုတာအဝှေ့ျော်တယ် ยีเน่ซับหย่าเน่ปาหมาเปียงเน่ဆိုပြီးတော့ยีလုံးမိซับหย่าလုံးတင်ထားလို့မရဘူးซับหย่าတိုက်ပြီးဒီတိုင်းခါချလို့မရဘူးလက်နဲ့ဂျင်းဖန်များစွာဖုတ်ဖုတ်တော့ជីွတ်ជីကိုจွတ်စီတာเน่ซับหย่าเน่မရသေးဘူးจွတ်အောင်ถုတ်တဲ့လက်ရဲ့ปုတ်တိုက်မှုကလည်းအကျိန်ပေါင်းများစွာလုတ်ပြေးရတယ်အရာကိုဖုတ်တယ်ဟောတယ်အခုလဲဘာဝနာဆိုတော့ဖုတ်ရှော် သိကအမားမြင်အမားဆွဲထားတာကိုချွတ်ထုတ်ပြီးတော့ဘာနဲ့ချွတ်ထုတ်မလဲအမားမြင်နာနဲ့ချွတ်ထုတ်မယ်အမားမြင်နာနဲ့တခါချွတ်လို့လားအဝိဒ္ဓကါျော်ပြီးရင်ဒီချက်ဖို့လို့မရဘူးအချက်ပေါင်းများစွာကြီးမကျွတ်မချင်းဖွင့်နေရတယ်လို့မိမိရဲ့စိတ်မှာမရှိပညာကြီးကိုအရှိဆွဲထားတာတွေကိုမကြွကြွအောင်ပွားပါအဲ့ဒီလိုပွားနေတဲ့ပုဂ္ဂိုလ်သည် နိဗ္ဗာန်ကိုတွားနေတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်အဲဒီလို့ بوا နေတဲ့ပုဂ္ဂိုလ်သည်အပေတကာပြိနေတယ်လို့ခေါ်ပါတယ်အဲဒီလို့ بوا နေတဲ့ပုဂ္ဂိုလ်သည်အရတမမကူတော်မလူချမ်းသာလူဘဝနတ်ချမ်းသာနတ်ဘဝနေခွန်တဘဝမကြောဘဲနဲ့နိဗ္ဗာန်ကိုရှေ့ဘဝမယူတော့ဘဲနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုမဲ့ဇယင်းနဲ့မှာបာသွားပြီသူများကဇင်းလာកောက်တာမဟုတ်ဘူး သယင်းဝင်အောင်ကိုက်ဖတ်ကိုပွားရမှာပါအဲ့တို့ကြောင့်လိုက်ရှာစရာမလိုပဲနဲ့တွေ့နေတဲ့ဓမ္မကိုဓမ္မအတိုင်းသဘောကိုသဘောအတိုင်းရှိဒီမလက်သေးတည်းရှိတယ်တဲ့လိုက်ရှာစရာမလိုလက်သေးကြည့်လို့မြင်တယ်အဲ့ဒါဓမ္မပဲဉာလုံမိ့ရှာမှမဟုတ်ဘုရားရှင်တွေ့ရှာမှမဟုတ်ဘူးဉာလုံကြီးမြင်ကဲကောင်းပြီလက်သေးတည်းရရှိလာတယ် ဖြတ်ပေးကြည့်မကောင်းတော့ဖြတ်ပေးလိုက်တယ်ဖြတ်ပြီးပြပီးငြင်းငြိမနေဘူးထတ်ရှိလာတယ်သူများတော်ပေးเสียရဲမယ်လို့မလို့မျက်လုံးမိတ်ရှာမှမဟုတ်ထတ်ရှိလာတာသိတန်တရားမရှိသိတယ်ကိုရှိအောင်လုပ်နေတာလားသူ့ त ဘောသူဆောင်ပြီးရှိလာတာလားလို့ဆိုတာသူများတော်ပေးမှသိရမယ်အသည့်မဟုတ်ဘူးမျက်လုံးကြီးမိတ်ပြီးမှသိရမယ်လို့မဟုတ်ဘူးရိတ်တာတော်မှသိရမယ်လို့မဟုတ်ဘူး ဖះရစီရှိမှာငုတ်တော့ထိုင်ပြီးမျက်လုံးမြိတ်ပြီးတဏာဤပြီအောင်ကျင့်ရတဲ့အလုံးမျိုးမဟုတ်ဘူးအဲ့တော့ကိုမျက်လုံးလက်ဖွင့်ကြည့်သူ့သဘောမြင်ရတာဘို့မြင်ရတဲ့အသားတွေလည်းသူ့သဘောမြင်ရတယ်နော်အဲ့လက်တွေကသူ့ဘာသူရှင်းလာတယ်ဟုတ်ပြီတနေ့တနေ့စက်ကဘိုင်းမင်းနေဘိုင်းဘယ်လောက်ရွေ့ရှားပြီးတော့ဘယ်လောက်အသည့်ဖြစ်ပေါ်လာသလဲဆိုတာစက်ကဘိုင်းမြတ်မသိရတော့လဲတပတ်ကြာလို့ရှင်လက်တွေရှင်းထွက်လာတာသိနေ อ๋อธรรมยุทธยาก็ตูตบอตูซองนี่บาล่ะงากูมหุงากูสุบิยอละเท้ฉี่อองงาลุก니다มหุดออํามาบาล่ะโกลุกดามหุเตตบอโกมะลุกไปเนตุผะตุผิดลาเดตบออะริตบอโกญานเนหมินปีรอะริหมินเนญานโกคะนะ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 ญานเนปัวเนลูชิงเออะไร အဝေးတကားပြန်နေပြီ။နော်၊သမိန်ဆုံးနဲ့တဲဆုံးနဲ့နေရပါဖြစ်လေ။ပွားပြီးနေရင်အမြတ်ပဲ။နော်အဲ့ဒါဝမ်းသာကြီးကြီး။ဘာကွာရတင်းနဲ့ကြာနော်ကိုရောလာဗိုင်းဗိုင်းရัสအကြောင်းမှာ Jesus တင်ရမှာ။ Jesus ရှင်ပဲ။ဘာဖြစ်လို့လဲဆိုတော့သူဒါမပေါ်ရင်ဒီကွာရတင်းနဲ့ရောက်မှာမဟုတ်ဘူး။ရှောက်ပြီးတော့ကဘာပပပြီး။ယာမန်းခတ်နေဦးမှာ။ အခုတော့မှဒီဘိန္ဒကျေးဇူးကြောင့်ညာတရားနာယကျုပ်တို့ကလည်းဒီဘိန္ဒကျောင်းအချောက်တိုက်လူမပါပဲတရားဟောတယ်อืมတရားဝဲတရားဝဲဆိုတော့လူရှိမှတရားဝဲအခုကလူမရှိပဲနဲ့တရားဝဲဖြစ်တယ်ဘုရားအေးဘိန္ဒကျေးဇူးကြောင့်ငါတို့တို့တွေတရားနာယပြီးဘဝကိုသိသွားပြီးသူတော်ကောင်းတွေအဆုံးအမကိုနားကြားပြီးအမှန်တရားတွေသိရပြီးဝမ်းသာရပြီး กินจะจ๋ามงจัดตาไม่เชื่อหรอกวะเนาะกูตะโจนี่อ่ะ삐ดาเวอีไอ้อริยะนี่บาแน่หนีเหมือนเลยอํานาจยากก็อํานาจยากใต้หนีพี่တော့ปွားพี่တော့หนีหนีได้เนี่ยฮะไม่เหมือนมาเวช้าล่ะเลยเนาะคุณน่ะจี้แหงกลีดรองมาไอ้แหงไก่ฉีทัวร์ได้จ๋าก็ดูช้าล่ะหนีลีดาอะคู่เลยวารันตีนี่ยောက်หนีได้แท้มาเลยຫນလုံးทွင်းຫມ ản ຍင်ໂຕຫມົກ ငြင်းကြမှုကိုအာုံပြုတ်ရင်ငြင်းချနေပါလေအဲ့လိုမှမဟုတ်ဘဲနဲ့ဒိဋ္ဌိကြီးနဲ့တဏ္မာနရဟငါတော့အချင်းချင်းပြင်းနေပြီကိုနေရသွားချင်းလို့လည်းမပြောင်းဒီနေရသွားချင်းလို့လည်းမပြောင်းငါပဲသွားချင်းနေအာဓာရီလျှောက်နှလုံးသွင်းနေရတော့အာတဏ္ဍရဲ့ထိုးဆွားမှုဒိဋ္ဌိရဲ့မာနရဲ့ထိုးဆွားမှုကြောင့်အောက်စုတရထိုးဆွားသောတိရမေယပြည်ပြီးတော့စိတ်မောမောနေဩအရဝတာဖရာအဆုံးမကိုမေ့လျော့လို့တို့ဖြစ်နေ java လားလို့ငုံနှားရလိုက်ပါ อคุรหม้อรอวูเตอคุรติษไสหญิงเตซอเนี่ยโกเนียลิโกเนียย์โกเยหญิงจันมุโซเดอะหญิงดัดธรรมะโกอองปุญณีลูชิงเบเนย่เนี่ยเนี่ยอืมบาปูวะลุแลซาเสียแลไม่ปูวุสเสียแลไม่ณีเสียแลไม่ปูวะยีไม่ปูวะมี้ไม่ปูวะบามาไม่ปูวะเบเน่โกบาโกอะเซนเนเตียลิอาทุญเนี่ยราบลอกกันกาวนะอืม ဥစဉ်တို့ဒီမှာလျှက်စစ်မီပြတ်တာ ਨੇ မိစ္ဆာကြီးကဝေါ်သို့ထအောင်မောင်းတာနေရောညောင်းညင်းညာကြပါစေဤတန်းကြပါစေနော်တရားနဲ့အပူတွေငင်းကြပါစေဆိုပြီးတော့တရားလည်းပြပြီးအဲလာပြီးဆိုရင်အရာခုံးကအလင်းမပြတ်ဖွင့်ပြီးညောင်းညောင်းဆိုတာလဲနေရောညောင်းဥစဉ်တို့လူလဲထားတယ်မိပြစ်တာနဲ့ထမှာအောင်နိုင်ငံတော်ကလျှက်စစ်တည်း အခါမဲ့ပြီးရေပြိုင်းပြူကုမ္ပဏီကဒီဇယ်ဆီတွေလှူတယ်အလူရှင်တွေကစောက်ထားတယ်တွေးမွေးတဲ့အဟာရဒါနကုသိုလ်ရှင်တွေကလည်းຊီမတော်မျိုးမစားဗာမညမမသိသရာကြည်သူပေးလှူတဲ့လူကလည်းရှိတယ်အခု quarter တင်းထဲမှာ volunteer တွေငေးကြည့်တယ် အဲဒီဗိုလန်ဒီယာ90လောက်ထဲကတက်ရောက်တော်သူကအမျိုးသားအင်ရဇနီးရတလောက်တောင်ရိပ်ရှိကြီးလုပ်နေမဲ့ဆိုရှင်ဒါပဲလုပ်မလားကျမနဲ့ခွဲမလားဆိုကျမနဲ့ခွဲမယ်ဆိုပြီးတော့အဲ့ဒါဇာကျုစာတန်နဲ့ခွဲထုတ်ပစ်လိုက်ပြီတို့တိုင်းပြည်မှာဝမ်းသာစရာပဲနော်ဦးစင်းကတော့ဒါဦးစင်းရဲ့လက်ထောက်ယဟန်ဒီပြောလို့ကြားတာပါဒီကွာရတင်ကမှဗိုလန်ဒီယာလုပ်နေတာဦးစင်းတို့၃ဗတ်ဆိုတော့ เยบ้องว่ามาวีเลยล้าเนี่ยจีลาบีไอ้อ่ะตะกะมะไล่ลาด่าชินอีหลุบเวโวลันเดียเวลงนี่มาล่ะจม้าเนี่ยบ้องมาล่ะเนี่ยจม้าเนี่ยบ้องมาเนี่ยไล่เขยเลยไม่บ้องมาเนี่ยหนีเลยไอ้ไม่บ้องหมู่โซบีษาจุ๊กละมัดโทบีเลยแกเนาะเจี๊ยซูชินนี่ทําเมนเจี๊ยซูชินนี่สาวอูเจี๊ยซูชินนี่เนาะเยมี้อลุชินนี่โกเนี่ยชวีมะตอญูมะสะ သူလာကြမ်းလာပဲဘာသာဘာလူမျိုးမှန်းလည်းမသိမခွဲကြပဲနဲ့စောက်ๆနေတဲ့ဗော်လန္ဒီယာပုဂ္ဂိုလ်တွေနေဟောညာဝသူတို့စောက်ๆရတာကိုကတော့အခမ်းသာအိတ်လိနိုင်ပြီမင်းတို့ခမညာဝနေရောကျူဒီနဲ့လဲစောက်ချပါပါလေနော်ဦးစရူဒီကလည်းတရားပြပေးတယ်ဆိုတော့ခမရတို့တော်တော်ပေါင်းကြည့်တာပဲအဲ့တော့ကောင်မပြင်းတဲ့ကွာကြတယ်ကွာဆိုလည်းမတတ်နိုင်ဘူးဗောဗျာအေးအဲ့တော့ ဓမ္မဆိုတာလိုက်ရှာတယ်ဓမ္မမဟုတ်ဘူးအသားဆိုလဲမြင်ရတယ်လက်သေးလဲမြင်ရတယ်သံမြင်လဲမြင်ရတယ်နော်အယူအတွေရှိတဲ့ဆိုရယ်သူများမေးစရာလဲမလို့ပါဘူးရှိတယ်မှန်တယ်ဥရေအသေးတွေအကြောတွေရှိတယ်ဆိုရယ်မှန်တယ်အရာတွေကကိုလို့ထတာမဟုတ်ဘူးမျိုးလုံးကြီးရှိတယ်ဆိုလဲသူများလိုက်ရှာစရာမလိုဘူးရင်ထဲမြင်တယ်ဘာရှိလို့မြင်လဲမျိုးလုံးရှိလို့မြင်တယ်ငါမြင်တာလားမျိုးလုံးဝမြင်တာလားမျိုးလုံးရှိလို့မြင်တာမျိုးလုံးမြင်တာပေါ့ကောင်းပြီအဲ့မြင်နေမြင်နေမျိုးလုံးကငါလုပ်ထားလို့လားဆိုတော့မဟုတ်ဘူး အဲ့လိုကိုလှုပ်ထားတာမဟုတ်တဲ့မျိုးလုံးငါးမျိုးလုံးလို့ဆိုရင်မာမမလားဆိုမားတယ်မားတော့ကိုအမှန်ပြန်မလုံးတယ်မားတော့ကိုမားတယ်လို့သွွတ်မာနာကိုမျိုးလုံးသည်အနာတ္တသဘောအဲ့လိုအောင်ပြုခဏခဏပြုပြုရင်ညီးအီလာဘာဝနာအားကောင်းလာလို့ရှိရင်ဉာဏီထက်ပြီးတော့ကြီးနိုင်သက္ကုံဦးရပါတိအခုတော့ယောဂီတွေ อนัตตธรรมไล่ฉายอะไรไม่รู้แต่ทุกขธรรมอนิจจธรรมยี่ธรรมสะกုံปွင့်ทวบีอะหิงนูก็งาเวงากูเวงาปกกุตตัตตวะเวเนี่ยงางาเนี่ยซ้วยနေတာအခုတော့မဟုတ်ပဲနေธรรมสักခုธรรมကိုမြင်တတ်တယ်สักခုမြင်သွာဘီအိညာတိဝတ္တာဘောကုဋေညောတယ်အရင်တော့တော့ကုဋေညာကြီးလဲပုဂ္ဂိုလ်တัตတวะရှိတယ်လို့သွဲတတ်တာမြတ်စွာဘုရားလဲဟောတော်တကားတယ် widetilde သွာဘီတဲ့သကုံ우รပါ ड़ी ธรรมสะกုံ ဓမ္မကိုမြင်တတ်တဲ့ဓမ္မစကုမြင်ရပြီးဉာဏ်ဉှူရပါဠိတဘောအပြည့်ခေါ်ကြတတ်တဲ့ဉဏ်ပေါ်ပြီးပညာဉှူရပါဠိပိုင်းခြားသိတဲ့ပညာဉဏ်ကိုပေါ်ပြီးဝိဇ္ဇာဉှူရပါဠိအမှန်ကိုအမှန်တိုင်းမြင်တဲ့တော့တရားတွေကိုသိပြီးအာလောကဉှူရပါဠိအမိုက်ပေါင်းကွယ်ပြောက်အလင်းစိုးရောက်ပြီးအခုလည်းဒုဒ္ခာရမနဲ့အဟာရဇယုကမ္မဇယုအနတ္တယုဒုက္ခယု อนัตตายุคอริยยุคลักษณะริชาชุบาบัวบัวแท้အောင်บัวเอญญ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  阿面拢没阿里的跑过，伢人咪咪挖，嗯，阿那西点姆西点，强大了没强大了，恭喜点没西点的威钱，嗯，挖不落挖的，嗯，洗不挖的，没人往家吧？土卡洗裂了把的，看苗头可过来，年年文的天马人马，刚刚的刚刚在深圳三亚那家着嘛，深圳嘛金价比人个银价不如路。 ရေကြဘလို <top> so <sh> then, <ar> bon ့လုပ်မလဲခင်ဗျားတို့မမြင်ရဘူးမြင်တဲ့ပုံကိုဒီမှာစိတ်မချမ်းဘူးစိတ်အဲစိတ်မချမ်းသာဘူးစိတ်မချောက်အောင်ရောင်ကြီးမအေးဘူးဘာနဲ့တူနေလဲဆိုတော့ကျတော့မှကျက်မကြီးတဲကိုကျက်မကြီးကဥဥနေတာကိုကျက်ပိုင်ရှင်ကကြောက်ရတဲ့ယူပြီးဘဲဥတွေထည့်တာမသိဘူးကျက်မကြီးကတော့ဝတ်တာအချိန်တန်ကြတော့ဘဲလေးတွေပေါက်လာပေါက်လာတော့အဲ့ဘဲလေးတွေကရေရှိတဲ့နေရာကအကူကကျက်မကြီးက ဥပစာလေးရေနစ်มาจါတော့กําပေါင်းနေတကော့ကော့နေអော်ដែរ Ⴕ ទួយဓာထោះွားមែបិលីទេយាយីទេបិយណឥခုឡဲឌីលូវេទេញ័តស្វះភ ਿਆ 40ជិននៃកបាត្ទិអតេបောင်းញ៉ាសស្វះមិត្ទាតាជីម៉ាស្វះភិដូចអွဲ့អូណាទីទុក្ខណេតកអាបេរកាតន្តរាមលុបភូអွဲ့40ជិននៃកបាត្ទិបារមីភីភីយីងគេទេចេតឌូរី ကောင်းနေမထည့်เบေးချပြီးတော့ခဏချမ်းသာတဲ့ဒေါ်လာပေါင်းစတာလင်ဗတ်တွေအဲ့နောက်ပဲပြူးပြဲတဲ့နဲ့လိုက်ကြတယ်။ကြီးမားတဲ့မြစ်တာနဲ့ဘဝပေါင်းများစွာသတ္တဝါတွေအတွက်ရင်းငယ်တဲ့ဂျေဇူးရှင်ကိုဂျေဇူးတင်ရမှာမသိဂျေဇူးရှင်ရဲ့ပေးနေတဲ့အမွေကိုယူရမှာမသိဘူး။အဲတော့ငါတို့တွေကန်ကောင်းတဲ့ဂရုနာဘိုင်းဒတ်ကိုဂရုလာဘိုင်းဒတ်ကိုဂျေဇူးတင်ရမယ်။သူ့ကြောင့်ငါတို့ အမှန်တရားတွေ့ရပြီနားရပြီရှုရပြီအေးအဲ့တော့ဒုက္ခာဓမ္မတွေနားဝင်လဲပွားနားကြီးရှိနေတာဘယ်မှလိုက်ရှာเสียရမလို့နားရှိတာပဲပြောင်နေလို့လိုက်ရှာရတာမဟုတ်ဘူးမျိုးလုံးမိတ်ရှာရတာမဟုတ်ဘူးအဲ့ဒီနာကိုတတ်ထားလို့လားအမေဖေးရတတ်ပြီးလိုက်တယ်လို့လားမဟုတ်ပါဘူးတဲ့အေးမွေးရရပါလာတာပါတဲ့ကံတရားတတ်ထားတာပါအဲ့လိုဆိုရင်ငါမလုထားပဲနဲ့ ချားနေတဲ့နားကိုငါချားနေငါနာပဲလို့ဆိုရင်မားတယ်ငါနာလို့ဆိုရတာမားတယ်ငါနာမဟုတ်ဘူးငါပိုင်မဟုတ်ဘူးချားနေတာလည်းငါချားနေတာမဟုတ်ဘူးချားနေရတဲ့ရိုးရှိတယ်ဓမ္မသဘောပဲလို့အဲ့ဒီလိုပွားပြီးခဏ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 ပွားဒီအဲ့တော့နာတဲ့အခါမှစားတဲ့အခါမှရှားဖို့အရသာတွေ့တဲ့အခါမှငါလုထားတာမဟုတ်ဘူးငါပိုင်မဟုတ်ဘူးဓမ္မအနတ္တပါလားအဲ့ဒီလို လိုက်ရှာစရာမလိုပဲနဲ့ရှိပြီးသားဘောလုံးကြီးပေါ်နေတဲ့ရုပ်ရအနိစ္စဓမ္မဒုက္ခဓမ္မအနာတ္တဓမ္မကိုဓမ္မအတိုင်းပွားကြပါလို့ဦးဇင်းတိုက်တွန်းနေ။နောက်တစ်ခါကြာတော့စားတဲ့အစာတွေဈေးတွေဝင်းနေဖြစ်ဈေးတွေဝင်းနေဖြစ်အောင်မလုပ်လို့။ကဲမကောင်းတဲ့ညီကြီးတွေစုနေတော့အကောက်လုံးနေလို့လား။စစ်ပါ၊အကောက်ကိုမေးပါ၊မေးခွန်းတွေထုတ်ပါခဏခဏသုံးသပ်ပါအပြေရှားပါ အဲခတ်ပါ။အော်အဲ့လိုဆိုရင်ငါလောက်တာမဟုတ်ပဲနေသူသဘောသူဆောင်းလာတဲ့ဒီရုဒ္ဓမကြီးကိုငါပဲငါ့ကိုပဲလို့ဆိုတာမာနေနီး။အမာကိုအမာပဲလို့မြင်နေတာတရား။အမှန်ကိုအမှန်ပဲလို့မြင်နေတာတရား။နော်အမာကိုအမှန်လို့လောက်တာမတရား။အမှန်ကိုအမာလို့လောက်တာမတမတရား။အဲ့ဒါမတရားဦး။မာတာကိုမာတယ်လို့မြင်တာတရား။မှန်တာကိုမြင်တယ်လို့မှန်တယ်လို့မြင်တာတရား။အဲ့တော့မှန်တာကို မှန်တဲ့အတိုင်းဟောက်တာကိုဟုတ်တဲ့အတိုင်းအရှိကိုအရှိတဲ့အတိုင်းသူ့သဘောပေါ်တာကိုသူ့သဘောပေါ်တဲ့အတိုင်းငါသဘောမဟုတ်ကြောင်းမမေးကြောင်းနော်စင်ရေကြောင်းအနှိမ့်မရှိမခိုင်းပါကြောင်းအဲ့ဒီလို့ဒီမြင်းလယ်ရှုလယ်တွေးလယ်အာယုံပြုလယ်တဲ့ထင်ရှားတဲ့အဲ့ဒီယုတ်တမကိုအပမဒိနမလဲရောမပေါ့သတိထား၍သံပါဒိထသေတဲ့ ठी အောင်ကြီးသားလေးလို့ ဩဝနိုင်ကြပြီလင်အာသင်္ကရတ္တတိဗံရှိပြီမြတ်တို့ရလွယ်ရောက်လွယ်မြေပေါပြလွယ်နိုင်ရပါစေကုန်သတည်း